ကျွန်တော်7နာရီတည်တည်ရှိပါပြီဗျာ။မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်များကိုတနာရီခွဲခတ်မြ၊နာယူကျင်ညိုကြနှလုံးသွင်းကြအာရုံပြုကြရအောင်။ဒီကနေ့သာသနာတော်နှစ်2555ခု၊ကောဇာတက္ကီ1383ခုဝါဆိုလပြည့်ကျော်တရနေ့ညမန္တလေးတိုင်းဒေသကြီးညောင်ဦးမြို့နယ်ညောင်ဦးမြို့တန်တဲဟိုတယ်ဓမ္မဒါနအလှူရှင်များဖြစ်ကြတဲ့ဒကာကြီးဦးကိုကြီးဒကမာကြီးဒေါခင်သေးဝင်းသမီးမတ်တန်တာကိုကြီးကိုအောင်အောင်မတ်ခိုင်စာကိုကြီးမြေမတ်ချစ်ခွန်ချိုနဲ့ဝန်ထမ်းများမိသားစုတို့ကမြတ်စွာဘုရားရဲ့တရားဒေသနာတော်များကိုနာယူကြည်ညိုပြီးတော့ကုသိုလ်ကောင်းမှုတိုးပါစေခြင်းအလို့ငါမြင့်မြတ်တဲ့ရည်ရွယ်ချက်တို့ဖြင့်ပြုလုပ်ခြင်းရင်ကျင့်ပအပ်တဲ့ဓမ္မဒါနတရားဝဲသဖြင့်မှာဘေးသဘောင်သူတော်ကောင်းတို့ကိုဥစဉ်တို့ဒီနေ့ညဘာတရားဟောမှလဲဆိုလို့ရှိရင်ဓမ္မဝရပါဠိတော်ပုဗ္ဗဝဲမှလာရှိတဲ့ပါဝေယကလို့အမည်ရတဲ့တက္ကတွန်းနဲ့ပတ်သက်ပြီးတော့အဲ့ဒီတက္ကတွန်းကိုကြီးညိုကိုးကွယ်တဲ့ဓမ္မကြီးကိုအကြောင်းပြုပြီးတော့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဂါထာတစ်ပုဒ်ရှိပါတယ်။အဲ့ဒီဂါထာကလေးကိုအခြေခံပြီးတော့ဗမာလူခေါင်းစဉ်လေးတက်ပြီးတော့ပေးသက်ပေါင်းသူတော်ကောင်းတို့ကိုဒီကနေ့ညဥစဉ်တို့ပြောသွားဖို့စီစဉ်ထားပါတယ်။တရားခေါင်းစီကသူအကြောင်းကိုအကြောင်းတဲ့ပြောကြည့်စမ်းပါအောင်ဗျသူအကြောင်းကိုအကြောင်းမိမိတို့ရဲ့အတွေ့အဉ်မှာသူတစ်ပါးရဲ့အကြောင်းတွေကိုတွေးပြီးတော့အချိန်ဤအချိန်ကုန်ခဲ့တဲ့ကာလတွေများလာပါပြီသူတစ်ပါးရဲ့အကြောင်းတွေကိုတွေးပြီးတော့အကုသိုလ်ဖြစ်ပေါင်းလဲများလာပါပြီသူတစ်ပါးရဲ့အကြောင်းတွေကိုတွေးပြီးတော့မိမိတို့ရဲ့အဖို့တန်တဲ့အခြေအနေအဖို့တန်တဲ့လုပ်ရမယ့်အလုပ်တွေလစ်ဟင်းခဲ့ပေါင်းလဲများလာပါပြီတကယ်တွေးရမယ့်ကိုယ့်အတွက်အရေးကြီးတဲ့ကိုယ့်အကြောင်းကိုတွေးဖို့ကြတော့အချင်းယူရကောင်းမှမသိတွေးရကောင်းမှမသိကိုယ့်အကြောင်းကိုနားလည်ရကောင်းမှမသိပဲနဲ့နေခဲ့ရတဲ့အချိန်တွေလည်းများခဲ့လှပြီအဲ့ဒီတော့မြတ်စွာဘုရားရဲ့အလိုအားလျော်စွာလောကမှာလူရလို့ဖြစ်လာရင်ကိုတယောက်တည်းရှင်တန်လို့ရတာမဟုတ်ဘူးလေကိုပတ်ဝန်းကျင်မှာတပါးသောသူတွေဆိုတာပုံသဏ္ဍာန်အမျိုးမျိုးနဲ့ရှိမနေဘူးလားရှိနေတယ်သားတွေသမီးတွေမြေးတွေမြစ်တွေရှိမယ်မိတ်ဆွေအပေါင်းအသင်းတွေဆွေမျိုးတွေရှိမယ်ပတ်ဝန်းကျင်လူသားတွေရှိမယ်ကိုကလွဲရင်တခြားသောသူတွေဟာသူတစ်ပါးပဲမဟုတ်လားအေးအဲ့ဒီလိုမိမိနဲ့သူတစ်ပါးနှစ်ဦးသားရှိကြတဲ့အခါကာလမှာသူတစ်ပါးအကြောင်းနဲ့ပတ်သက်ပြီးတော့ဘလို့စဉ်းစားသင့်တယ်လဲကိုအကြောင်းနဲ့ပတ်သက်ပြီးတော့ဘလို့စဉ်းစားသင့်တယ်လဲဆိုတာလေးနဲ့ပတ်သက်ပြီးတော့ဘဝမှာအင်မတန်လဲအရေးပါတယ်လက်တွေ့လဲအင်မတန်ကြတယ်လို့ဦးဇင်းတို့ယူဆတဲ့အတွက်ကြောင့်မိမိတို့ကိုမိမိတို့ချမ်းသာခြင်းကြတယ်ဆိုရင်ဘုရားရှင်ကိုတော်မြတ်ရဲ့တပါးသောသူတွေနဲ့ပတ်သက်ပြီးတော့ဘလို့နှလုံးသွင်းရမယ်မိမိနဲ့ပတ်သက်ပြီးတော့ဘလို့နှလုံးသွင်းရမယ်ဆိုတဲ့ဆုံးမတော်မူချက်ကလေးကိုပြောခြင်းတဲ့အတိပ္ပယ်လေးကတော့နည်းနည်းလေးပဲဒါပေမဲ့အင်မတန်အရေးကြီးတယ်လို့ထင်တယ်။သူအကြောင်းကိုအကြောင်းမြတ်စွာဘုရားဟောထားတဲ့တရားဒေသနာတော်တွေဟာကာယကံမှုနဲ့ပတ်သက်ပြီးတော့ဟောတာတွေရှိတယ်။ဒီလိုမလုပ်ကြနဲ့ဒီလိုလုပ်ရင်ဆင်းရဲလိမ့်မယ်ဒီလိုတော့လှုပ်ကြဒီလိုလှုပ်မယ်ဆိုရင်ချမ်းသာလိမ့်မယ်လို့ကာယကံနဲ့ပတ်သက်ပြီးတော့ဆုံးမညွှန်ကြားထားတာတွေမရှိဘူးလား။နောက်ဝစီကံနဲ့ပတ်သက်ပြီးတော့ဒီလိုမပြောကြနဲ့ဒီလိုပြောရင်တော့ပြစ္ဆုတ်ပန်တန်တရားနှစ်ဖြာဆင်းရဲလိမ့်မယ်။ဒီလိုပြောတဲ့နဲ့ဒီလိုပြောမှချမ်းသာလိမ့်မယ်ဆိုပြီးတော့ဝစီကံနဲ့ပတ်သက်ပြီးတော့ဆုံးမထားတာကိုမရှိဘူးလားဗျ။ရှိတယ်။ဒီကနေ့ညကာယကံနဲ့ပတ်သက်ပြီးတော့တိတ်မပြောပါဘူး။ဝစီကံနဲ့ပတ်သက်ပြီးတော့လည်းသိမပြောပါဘူး။အရေးအကြီးဆုံးဖြစ်တဲ့မနောကံနဲ့ပတ်သက်ပြီးတော့ပြောခြင်းတယ်။ဘာကြောင့်လဲဆိုတော့ကာယကံနဲ့ဝစီကံကပူပြီးတော့အရေးပါတယ်အရာလည်းကျယ်တယ်။
Eri wajikan le menolong aku pupiro aje pampiro pupiro aja cere. Nenek le senjaji. Hari benda jigo turba ada mata ne turba usaha makhone turba iya mabian mana lo tay biro semua dia melubu jale jauh le. Kaya gan le pada biro tay show tui nari masih. Wajikan jaro nenek le pukai lari lonju mule mian lari. Mendapu makubu inoi mafau biamu sura luri miabi melu. Hey melayu hey, gongzaga gu mabiobu hey, jantane zaga gu mabiobu, ane mesir zaga gu mabiobu lu, biornai ne luja lo ne madoa bula, ne doa ne. Kaya gan abje kembu de, wajiga abje kembu wa bubiro makaya mula, kaya ne dia, mahu dalih dega biomi ne dia bubu dalih ini, hula. Kau bobi dah cecah jenis lo, mengu bujuk apa lo biar ni lah lo, kau sekarang ni dia dekat dekat biar mita deh ni, hula, jangan dah sekarang ni kalau sila imam ada dekat dekat tuat tuat doa mita deh ni, ni masih dah sekarang ni kalau amiran lo lo tuan ni deh, di lo biar je naga kaya kan dia wajib kan dia bobi lo lonjumu mian deh, ting ting boleh bukak deh. Wajikannya menolakkan jadu, bubirok ketuaabi lo benda itu tu bawa bawa ni, hula. Sehingga dua jenis ada dua. Di dalam sehingga muri banyak pihak leh soyan. Sehingga leh sura, sehingga orang dua lo sehingga lah. Benda itu sehingga leh sura, sehingga orang dua lo sehingga lah. Sehingga lebe, cina orang dua yang cina bari. Eri aduiri ne benda biru, menoga ne benda biru, miasa piaga. Si chanda jenjara soyan dilu kayu jamione dilu duiya me dilu senaya me lo nyonjaga eri. Taja menoga ne benda biru, dikininya uzan biru, uzan lo biawa me, hula. Tiaga mahoya dibu nidangu dorosi nivi no. Tenai kuero tanyaya me, hula dekamai mia. Tu jau ku jau. Menolaknya pada biro, usaha biro, biro me, biro jaja. Di dia rogo mahoja, dekem naja, dekem ma. Dia ro alungo hoja, ro mukere biasan kurom ya ya. Imeda ijan jileno muda mahagaruna go. Di dia dia longjongo, di ro mumieno muda tabenjudanya dihulo penyago. ทุกข์กรุณาคงเป็นยากุณบาลโจรโนเพียงบีโจรโนบุรีเพียงเชียงกรมยากุยุติเมียนุสิกุปุโจจาองโจอาลุงละอุกลีริจิตาจามยากรุณาดีดละเหรียญเป็นยาเบโซดาวิเหดาโมหะเดมันตาเนรามราโลกาเกรุณีดุเกดังเกดีวิโมดัง กรุณาดีเดล่าเฮเรียมหากรุณาโรเพียงอิมยาโรสินเดลุงเลสิโรมุวาวิทาโรปิญญาเบโซดาวิเฮดาโมหะเดมังอรหัตเมติอุโรยาวเลมเพียงวิชาติอุโรไม่มองกูเพควาโรมุวิทาโร ตานเนรามราโลกาเกโร ลูนับยามาตัดดวานันดารุอีเจ้าที่ดังดุลีกรุปยุยาดสุริโรเสียตะเคียนเล็บชิดอมุวาบีทาโดกะดีวิโมดังดีวามนุตันดีเรียนเนปีดาดลิสันลายาสิงอาดันโนกะดีโรมาลีทูเดเพียงเกลือดอมุวีทาโด ตุกตันตัดวารุวาจูมยาจังหูมานุสกากองกุฏามิสุรมุบาวิทาโตปูรันติสาลียะเตียมยะโกเลโบเดนาปรมยาเกตุปยัตตาเทนติมิเอมเบดะพยาชงกุรมยะจิโกเมยันเดียหอบุโกเดียนาบุโกโคสุปิญญะปรมะมามุ โยนันเดียพิจารวาโรพยาดวีโรดูดีวุณีวุณามากายวจีมโนจีวิตุณีดวารปนามาพิ
ตัวกวายโจและสมุกาชิโกอุญโญจาวาโกอิเมสวาพะยาตุอะจังโกอะจังเนี่ยสอดินปีรอณะลุงตวินญาญาอ๋อเหมีย Nābhārītāṁ vīlo-māni-nābhārītāṁ gadā-gadāṁ Adhanovā-avakhiyā-gadāni-āgadāni-sā Parītāṁ durabhādu-i Vīlo-māni-mī-mī-abhā-mālaya-aṁ-sō-sō-kā-kā-pyo-jā-lā-re-sakā-yau-dōgu Nā-avakhiyā-mā-jī-mā-nā-sī-vē-mā-yū-mā-pyā-kā-kā-aṁ-mī-sī-nyā-yū-mā-nī-yā ปริตันตุระวาโรอิกะดากะดันปิゅอะมะปิゅอะอะยะยะหุก้าวหมู่มะก้าวหมู่โรโกนาอาวะคิยาอะลุฏะคุกะยุปิゅยฺยิจิชุเซญญ์ฤมณียาอะตะโนวะมิมิอิตาเลยังกะดานิสะปิゅอะโตหมู่โรโกละกองอะกะดานิสะมะปิゅอะโตหมู่โรโกละกอง อาวะกิยาอลุฏฐะคุกะยุปิゅยฺยิจิชุเซญญ์ญะกุญญาอิดีกาถาลีโกเมสวาพะยาสีตะวันจ้องดอมมาตะเรนต้องดอมูเซนคากาละดงกะฮ้อจาดอมูเกะดิกาถาลีโกอุเซนโนสิสิปอกๆเลลาจิรอะเดิเบ3เจ็ดตุยะเดิเบบะเนเจ็ดเลยเปียง3เจ็ดตุยะเดเปลี่ยนปีรอนายูจินโยจิเม ปริตังตุระวาโรอิวีโลมานิมิมิอะบ่มะเลยออองโซโซกากาเปาะจาลาเดสกายุตโตโกนาอาวะคิยะมะจีมะนะเสวะมะยุยมะเปกขากาอ้อมเมสิญญ์ยุยมะเนยาตะบาโตตุริกะโกโกมงลุมะลูลุเปาะเดสกายุตติโกกาวเนมาแท่ปิรออะพันพันทัดทัดต้วยปิร ကိုယ်ကိုပြောလိုက်တာကြီးကိုအကြာကြီးခံစားပြီးတော့အဲ့ဒါကြီးကိုမပြစ်နိုင်မချနိုင်မဲနဲ့အမှတ်ရတိုင်းထုတ်ထုတ်ပြီးတော့ကြည်နေတဲ့ပစ္စည်းတစ်ခုလို့ကိုယ်ကိုသူများကမုန်းလို့ပြောတဲ့စကားတွေကိုအဖန်ဖန်ထပ်ထပ်စဉ်းစားပြီးတော့ဒေါသကိလေသာတွေနဲ့ပင်ပန်းမနေပါနဲ့တဲ့နာအဝက်ခေယမကြည်မနှက်စိတ်ဝယ်မှတ်၍မပြက်ခါကအောင်းမိစင်ခြင်း၍မနေရ သူများကကိုယ့်ကိုမုန်းလို့ပြောတဲ့စကားတွေကိုမမေ့နိုင်မဲနဲ့တိမ့်တိမ့်ထားပြီးတော့ပြန်ပြန်ပြီးတော့ထုတ်ထုတ်ခံစားပြီးတော့မနေပါနဲ့တဲ့သဘောပေါက်တယ်နော်အဲ့ဒါနံပါတ်1နောက်နံပါတ်2မြတ်စွာဘုရားကဘာသင်ကြားတော်ဆိုတော့ပရိသန်သူတော်ဘာတို့ဤကတာကတံပြုအမပြုအအယယဟုကောင်းမှုမကောင်းမှုတို့ကို နာအဝကိယအလုတ်တခုကယုပြွေကြည့်ရှုစင်ញင်၍မနေရာသူများဘာတွေလုတ်တယ်ဘာတွေမလုတ်ဘူးဆိုတာကိုကိုယ့်ရဲ့အလုတ်တခုကြီးလို့သဘောထားပြီးတော့စဉ်းစားခြင်းနဲ့တန်ဖိုးရှိတဲ့အချိန်ဒီမကုန်ပါစေနဲ့တဲ့ဒကာဓမ္မတို့ဘဝမှာခေါင်းထဲမှာတွေးနေတဲ့အတွေးတွေဟာ သူများအကြောင်းတွေးနေတဲ့အတွေးတွေနဲ့အချိန်ကုန်ခဲ့တာများလာပြီဗျဟုတ်လားဒါကြောင့်မြတ်စွာဘုရားကတန်ဖိုးရှိတဲ့အလုပ်တွေကိုလုပ်နိုင်ခွင့်ရှိတဲ့ဒီအချိန်ဒီခွန်အားတွေကိုအရေးမပါအရာမရောက်တဲ့သူတော်ဘာအကြောင်းတွေကိုတွေးရင်းနဲ့ပြုံးပြီးသွားမှာရှိုးလို့တားမြစ်တာအဲနံပါတ်2ဟုတ်လားနံပါတ်1ကသူများကကိုယ်ကိုမုန်းလို့ပြောတဲ့စကားတွေကိုတွေးပြီးတော့ ဒေါသတွေဖြစ်ပြီးတော့မကြည်မနှက်နဲ့ခံစားမနေပါနဲ့ပြီးခဲ့ပါပြီဟုတ်လားနောက်သူတစ်ပါးဘာတွေလုပ်တယ်ဘာတွေမလုပ်ဘူးဆိုတာကိုအလုပ်တစ်ခုလို့သဘောထားပြီးတော့စဉ်းစားမနေပါနဲ့ဟုတ်လားနောက်နံပါတ်3အတ္တနောဝမိမိဤသာလျင်ကတာနိစပြုအပ်သောမှုတို့ကိုလကောင်းအာကတာနိစမပြုအပ်သောမှုတို့ကိုလကောင်း အဝေကိယအလုတ်တခုကယုပြွေကြည့်ရှုစင်ញင်ကြကုန်ရ၏ကိုဘာတွေလှုပ်ထားတယ်ကိုဘာတွေမလှုပ်ရသေးဘူးတဏှာဖြင့်တန်ဖိုးရှိတဲ့လူဘဝနဲ့ထိုက်တန်တဲ့မြင့်မြတ်တဲ့အလုတ်တွေကိုငါဘယ်လောက်လှုပ်ပြီးပြီလဲ
nga be a dain da thi lou bi bi le nga ba law ma lou ya de bu le lo da go be sin sa ba de ho ya la nga bwa ma pyatana ri a khet khe ri a mya ji phie shin se ya chan le de lo na le tha bu lo de bya he da ga ji du ma yi mya bwa ma ma phie shin ya de de pyatana ri a khet khe ri a mya ji shi de de bya o ya o me na ya o me te ya o me ပစ္စည်းရှိမရှိမရွေးဘူးဂုံမရှိမရှိမရွေးဘူးလူတိုင်းလူတိုင်းတန်းတူရင်ဆိုင်ရမယ်အခက်အခဲပြဿနာကြီးတွေဥရဟာသိကြီးကျယ်တဲ့ပြဿနာဗျနားရဲဆိုတာလဲကြော်ဖြတ်ဖို့အင်မတန်ခဲရင်တဲ့အစဉ်ပြေတဲ့စိတ်တွေအင်မတန်ဖြစ်ဖို့ခက်ခဲတဲ့ပြဿနာကြီးဗျတေးတယ်ဆိုတာကတော့တကယ့်ကိုဘဝမှာအကြီးကျယ်ဆုံးပြဿနာပါပဲဘဝတန်တရားကြီးနဲ့လည်းဆက်ဆက်နေတာဆိုတော့သိချင်းတရားဟာသိကြီးကြတဲ့ပြဿနာပေါ့အဲ့ဒီလိုဖြေရှင်းရခက်တဲ့မဖြေရှင်းလို့လည်းမဖြစ်တဲ့ပြဿနာတွေအခက်အခဲတွေတွေ့လာရင်ဘယ်အတိုင်းတာထိပြေလည်အောင်ဖြေရှင်းနိုင်တဲ့အစွမ်းအစတွေရှိပြီလေအဲ့ဓာတိတဲ့ငါဘလောက်လုတ်ပြီးပြီလေလို့မစဉ်းစားတဲ့မို့လားစဉ်းစားတဲ့နေဒါကြောင့်ကို့မှာဘလို့အစွမ်းနေရှိပြီးပြီလေဘလို့အစွမ်းနေကတော့မရှိသေးဘူးလေလို့ကို့အကြောင်းကိုသာလေအရေးတကြီးသဘောထားပြီးတော့စဉ်းစားရမယ်ဟုတ်ရလားအိဗေဘယ်နှမျိုးပြောလိုက်လဲ၃မျိုးပြောလိုက်တယ်ဘဝမှာအင်မတန်အခြေခံကြပြီးတော့အင်မတန်အရေးကြီးတဲ့ဆုံးမတော်မူချက်လို့ဦးဇင်းတို့ကတော့အဲ့ဒါလို့ယုံကြည်ပါတယ်တခါကြီးဒီမိုင်းများလည်းယုံကြည်ကြလိမ့်မယ်နဲ့တူပါတယ်ဒီကနေ့ညာအဲ့ဒီအချက်ကလေး၃ချက်ကိုတနာရီခွဲအတွင်းမှာဦးရင်တို့စွာနိုင်တဲ့လောက်ချဲ့ထွင်ပြီးတော့ပြောသွားပါမယ်နော်အခုတော့ဦးရင်တို့ကဘာဆက်ပြောမှာလဲဆိုတော့ဒီဂါထာလေးဟောကြားရခြင်းရဲ့အကြောင်းဝတ္ထုပြောပြမယ်ဒီဂါထာကိုမြတ်စွာဘုရားဘာကြောင့်ဟောသလဲဆိုတဲ့အကြောင်းဏ္ဍန်ပေါ့တာဝိတိမြို့မှာမအီတစ်ခုသားတစ်ခုလင်ယောက်ျားကဆုံးမသွားလို့မအီတစ်ခုသားတစ်ခုနေထိုင်တဲ့တက္ကမကြီးတယောက်ရှိတယ်တူရီတော်သားလေးသူ့မှာအဲ့ဒီတူရီတော်သားလေးအပြင်သူအင်မတန်ကြီးညိုတဲ့မျက်နှိုးတဲ့ပါဝေယကလို့အမည်ရှိတဲ့ဒိဋ္ဌိတက္ကရုံတယောက်လည်းရှိတယ်သူကမြတ်စွာဘုရားနဲ့ခင်ဆိုတော့အဲ့ဒီတက္ကရုံကိုသူကအင်မတန်ကြီးညိုတာသားလို့လည်းချစ်တယ်လူစရာရှိတဲ့လူဆိုရင်အဲ့ဒီတက္ကရုံကိုအမြဲတမ်းတိုင်ပင်တယ်ဒီလိုနဲ့နေလာရင်းနဲ့သုံးလောကထိုတာသဗ္ဗညုမြတ်စွာဘုရားပွင့်တော်မူလာတော့တာဝတိမြို့တဲကလူတွေအချင်းချင်းပြောကြရင်းနဲ့ဘုရားရဲ့ဂုဏ်တွေဘုရားရဲ့ကျေးဇူးတွေကသူ့ရဲ့နားထဲကိုရောက်လာတယ်။ပါတိဝင်မင်းသားမြတ်စွာဘုရားဟာကိလေသာခတ်သိမ်းချုပ်ငိမ့်တော်မူတဲ့မကောင်းတဲ့စိတ်အညစ်အကြေးပူလောင်စေတဲ့စိတ်ဓာတ်တွေဘာမှမရှိတော့ဘူးတဲ့ဂေါရမဗုဒ္ဓဆိုတဲ့မြတ်စွာဘုရားဟာတိဇေယတရားအလုံးစုံကိုအကုန်လုံးသိတော်မူတဲ့ချမ်းသာကြောင့်တရားဆင်းရဲကြောင့်တရားအကုန်လုံးသိတော်မူတဲ့ဒါဘုရားရဲ့ဂုဏ်တော်ကျေးဇူးတော်အနန္တရှိတဲ့အ낵ကဒါအချင်းချုပ်လိုက်မယ်ဆိုရင်ဒီနှမျိုးပဲဒါလေးလည်းပဲအပြေးလွားလေးမှတ်လိုက်ပါဦးဗျာမြတ်စွာဘုရားရဲ့ဂုဏ်ကိုအချင်းချုပ်မယ်ဆိုလို့ရှိရင်ကိလေသာနဲ့တိဇေယကုန်တာပိဋကဘာနဲ့ဘာကုန်နေကိလေသာရဲ့တိစရာရဲ့ကုန်တာအညစ်အကြေးတွေစိတ်အညစ်အကြေးတွေဘာမှမရှိတော့မတိသေးတာဆိုလို့ဘာမှမရှိတော့အဲ့ဒါလို့ဘုရားရဲ့ဂုဏ်တော်ကျေးဇူးတော်တွေကိုကြားရတော့ဒကမကြီးကမြတ်စွာဘုရားကိုသွားပြီးတော့ဖူးကျင်တယ်အဲ့ဒီတော့သူ့ရဲ့သားလို့ချစ်ရတဲ့ကြည်ညိုရတဲ့ပါဝေယကကိုသွားပြီးတော့တိုင်ပင်တယ်အမေအဲ့ဒီဂေါရမဗုဒ္ဓဆိုတဲ့မြတ်စွာဘုရားကိုဖူးကျင်တယ်အဲ့ဒီလိုလည်းပြောလိုက်ရောပါဝေယကကလူလေပဲဗျာဂေါရမဗုဒ္ဓနဲ့သာတွားတွေ့မယ်ဆိုရင်သူ့ကိုကြည်ညိုသွားတာနဲ့ငါကိုလုံးဝထက်တွက်တော့မှမဟုတ်တော့ဘူးတဲ့သူ့စိတ်ထဲမှာစဉ်းစားတာခမရဘာလို့တွားပြီးတော့ဖူးမြော်မှလဲအဲ့ဒီဂေါရမဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်ဟာအာဝတ္တနီယမာယာအောက်လန်းပညာတက်တယ်သူ့ဒီရောက်လာတဲ့ပုဂ္ဂိုလ်တွေကိုမကြည်ညိုရမနေနိုင်အောင်ဆွဲဆောင်တတ်တဲ့အတက်ပညာဘုရားလက်ထက်ကဒိဋ္ဌိတွေကမြတ်စွာဘုရားကိုမနာလို့တော့အဲ့ဒါလိုအပုတ်ချကြတာအမှန်ကတော့မြတ်စွာဘုရားဆိုတာကသိပြီးတော့တပ်ပေတဲ့ရုပ်အစင်းက
किलेदा गई नीलो इमेदा निंजा नीरे म्येना ऐडलो शूसें भगायो धमा भगायो प्योरे या मशी ओं बीजो ना सुरो म्याये मचिन्यो याये मने नाइमु ऐडा गु मना लोलो ऐडलो म्यासुआ भियागु आवट निया माया टटे लो प्योर जाना डे ऐडलो प्योर बीरो डाले डो ढकमाजी का नाउसो डुआयो नाउ जे नेंगे जारो डुडिया बी नजी म्यो म्यासुआ भियागु फुम्यो जिनो द्वाबीर तड़िया जिंग टाइम में ने डाबिया नावे सरूठा जिंग जारो मटाइम में नो बु ऐरामिया स्वाफिया जी हो तू ये ता अजेंगो लड़े ना दा मनेब्जे मन्ने माँ ऐरिमिया स्वाफिया हो नाउ बातना गा मिया स्वाने इंगो संसा चुआवा लो तो बीरो पेंजी लो कहने इमा मन्ने जी ठो बीरो मिया स्वाफिया तंगारोडी ऐडा प्यार तो आप बने ताका प्यार ली टम तो आप बने बावे जगा ली को वेना वेने कचरा में भेद तो मारो ये सो आप यार को अमेरिका तो आप बन कहीं लो प्यार हाँ तो आप बने क्वा अमेरिका नाम ठाउ में मनी ये भू प्यार ये ऐडी लो सो ये में अमेरिका को ले नाम ठाउ या मज़ा मरु अज्ञानी ले आमिया में ढाबे में लो मैं सुना पिया चुआला या मैं निया का बेनिया बेलं बजू इंगलो में निया डेटा को मजोके नहीं इसे पिया मने पिया सोंफों भी चुआवा पिया लो ढाबे पे भी लो पिया लागे ऐसा सुने मेनो इंग बना नहीं मां मती रो ऐरी मैं सुना पिया सुरे बुको डॉचे थारे सुने कोने गुंगरुने या साजा राबो ऐसा लो अचंबीरो ऐरी कली का मैं स्वाभिया को तो आप बने शिम्बिया में लेप्शा मार बीरो लो एंगो सुपुंग बी चुआबा ढाबे जोगे ला नाउ नहीं मैंने लेने का जरा नाउ बाद दंगा मैं स्वाच्छा यं बीरो मैं स्वाभिया का एंगो को सही सही नहीं मैं याऊ ला रे चुआ ना रे मैं स्वाभिया याऊ मलागे मार तगाबा उपयी पीरो चुई दया सीरा चुई थारा ते कमाई का अच्छी इंद्रनो में स्वाभिया याऊ लारो तू आ ओ नीरे नीरा गु मजोगे बने भने जाऊं याऊ लारो ऐडा गु उसी नो सारे का शिंप्या थारे प्यास हो रहा रे नबी गु बलु दोया रे सुरे लंगो ले तीरे रे हो ला जमा बी गु बलु दोया रे सुरे लंगे ती सिंह जाने सुनेंगे ये जीव बलु दोया रे सुरे लाने ती ना उसे बवात ना ने यागा ठम्याओ या कटी विमोड़ा लो सोया रे नई बांगु बलु दोया रे सुरे लाने ती तावड़ी म्योरेगा शीरे एंड एंगु दोया रे लान लाउटो भेम ती भेम नी माले डिलोलेशन जाता है डिलोड़ेगा रमारो उसे नो अट्वे तो आजे ने सोये बनाए दीदी को यादे लाने को मैं स्वाभिया प्यो मठा बोला प्यो ठारे को चाय दे लांगो को शाउचा भो भाभे हो या ना को मैं स्वाभिया का एंगो यादा रो देख रोंगा आ ओने रे अरा मैं स्वाभिया मुशी रे दंगा रो रे को सोंपों बीबो सोंका सोंपों बीबी बी सोरा मैं स्वाभिया का नुमोर ना दे आ मैं हो जा तक माजी सोरा मब्यो ने नो ब्यो लाई डा बीटी रे ने चीज़ा अटुई नाउ जा लाई डा इमेदान नुन्य ने इमेदान दे मुए रे इमेदान तब बेरे इमेदान दे बेशी रे दिया जगा दे वो ब्यो जा रो मुरे म्या स्वाभिया का लीने दे दे वे देखू वो ब्यो लाई डे अवगा तारु चेंजिं खोल ब्यो बीरो बीटी रे ने नित्तन नीरा तक माजी का म्या ऐ लो ढगमाजी का बीती रे ने नेतन नीवे में लो इंगाने मार ढगावा पे बीरो सांता उन्हें रे बावे जका का लोंवा मचीना ये सी दुआवी रे ना ये ललावा ट्वेंटी कंचाव दुआवी ती ढगमाजी का ना गो भेलो मा चीनूरो माम हो डबो मनालो रे डियारी वोंडो रे डियारी नेसे बीरो माऊं नाइ मई नाइ में ने ढगावा गो पैदा देता गारोड़ी ने वो या नहीं रे मैं स्वाभिया ये शिवो याऊ लाबीरो लंजू ठो बीरो प्यागो सहेरे रे ऐडी टकड़ोंगा प्यागो सहे भी आमे यारो टकमाजी गोले सहेदरे युद्ध अन्नदारी प्यो बीरो ऐडा टकारे ठो बी दो आला
bawa ia kaga. Eri ma dekamaji ga sodo ga psi ni de piti di cebjau ngebjau piau doa bi mesiro. Selai da, pida jahre tangarori ya si piyajeng kurom ya ya si. Ngama dilu jungnya ne buku gu kuwe thaya ne. Dilu jungnya ne buku ne mesui abangden si de lu tu miari di kumi. Mian na dahane na lipilai cino. Ngada dalung cuy ke mui ke de cizu kongo ma metau ngaku lujare pepe sese pio tuare subiro. Bawi ya ga ya jangu tui yen de sozo ga tama jang pini de piti de si de dala. Mesiro. Miaswa pia si ga bari holu honi mangu matiro. Eda lau ti pia tuara. Eri ma miaswa pia ga honi de didana asengu jepiro. Jekunaga uzen pita bautura gondogu ajamien li shimpya gire kata li erima ho rabia. No? Turaba bhaari lute bhaari malupu suragu masinzane. Turaba ga kogu mounu bjore zakaari gu aumbi manine. Ku bhaari lune re lumane bu sure ku ajam kogu daale ajiriji sinza zama lu daali bjo bjala. Na barita wilo mani na barita gada gada. Adano wa aweki ya gadani agadani sa Paritan duravadu i Wilomani mimi ebo meleo on sozo gaga Pyo jala re zaka yudugu Na aweki ya majimena siwe mayu Mabya gaga omi senyen yu maniya Paritan duravadu i Gadagadam bhyua mabhyua ayayahu Kaumu makaumu rogo Na aweki ya aludaku kayubyu yue jishu senye yue maniya. Adano wa mimi ida leyeo. Gada nisa byu ato mudo go lagao. Agada nisa mabyu ato mudo go lagao. Aweki ya aludaku kayubyu yue jishu senye nyago ya dati. Di adik beli tung jago di kini ni ujian dosen piamano. Nampak di turbaga kuku mohon lu biore sekali. Pawai jangan ni ku cangku biore dia takah dan ni nampak biro belu senjaja mle. Hula. Nampak ni ku pawai jangan si ni dia luar ini nampak biro. Turu ye kaya kamu wajib kamu turu ye kaum kaum lu di nampak biro belu terbawa saja mle. No? Number two. Ku chong ne padda biro bhalu dhabo thaja mali. Jima ji bula. Jiji de ku kao ne ma. Tumya chong de shi jen shi. Tumya chong shi jen ku chong shi. Peya ga shi miya le. Tumya chong de ga shi miya le. Ku ga loe ya tumya be le. Ho la. E da jang di tong jago da ujendo sa biro bjo jame. Paritan duravadu i wilomani mimi ebo meleo on. Sozo gaga bjoja lare zaga yudugu na awekiya maji mena siwe mayu mabya gaga omi senye yu maniya. Pawama luye lupshi layin pawenjian sura shiri. Pawenjian sura shila lusin kubo ma lure lure shidalu ma lure lure le shi mawe. Lure in thabo cha on mazuma masong yuen nai mawe. Yaswa Phya lau abjikene boku go dao machaite boku re si dira bhe mo la. Machaite machaite aaliyo swa turu machaite athengo nukwa miyabhira pyo mawe vya ara dalu maya. Kulebe tumyago machaite machaite aaliyo swa pyo ra bhe mo la. Ata tu athengo tu lulu lala photo dago kuga bhaakhaan zaadeya si le. Sanaji no de gaitu maimya. Tu machaite machaite bhupyo re kisa go. Kau itu belok siapa lu eraku kuga kanzani lah le, makanzani demu biar. Tu biora tu zaga, tu tena tu ete, tu ete ha kugu bama dekiran abjang le tuan si ramahu. Suluraga tu ya zaga dani ha kugu bama bah acute yang huma dekesen zikaro mesi. Hula, eri zaga dan jauh no kugu bama si ma tuanu. Cimuan lu lebe kugu dekiran kau ma tuanu. Bengkau gak makan ye makan,
แกเยลูแล้วเป้กูตะเคยยุ้มมาได้ลูเดียวผิดไม่ทวาบกูเป็งกูก็ซูเย็นซูมาเป้กูเป็งกูก็ก้าวเย็นก้าวมาเป้ถูกล่ะถ้าจังสกาตันนี่เนี่ยปัดตะปี้รอไขมาได้สိတ်แต่ชีโบโลอัดเดปะวินจิงก็เปียวไดตုံลุ่มนี่เป้ซูลุชิเย็นติยั่ว6ติยั่วโลกูเยบวะหาล่วนเมียวทวาနိုင်ดิถูกล่ะถ้าจังเมษวาพยาก็ตีโลยัตถะเอกกะนะวาตีนะนะตมิระติเอวะนิณะปะตันตาโตนะตมิสันติปันฑิตาอเมญเมญจี้เดหลูญานชี้เดหลูโซดาปะวินจิงกะถั่วลาเดฉีมวนจิงแก้เยจิงสกาตันนี่กูมะต่งหลุ่ดเต็มูเตอุปมาบาเนตูเลโซยตะแค้เนจောက်ต้านเนปีเดจောက်ตองนี้ฮะอะเย4เมญนากะไต่ขัดลาเดลีโรจองมะต่งหลุ่ดตะหลูမျိုးเบ้ញញရှိတယ်လို့ဆိုတာအဲ့တော့ပတ်ဝန်းကျင်ကလေသူများရဲ့နှုတ်ဖျားကနေပြီးတော့အတန်ဒီဟူသောလေတွေကတော့ကိုယ်စီကိုတိုက်ခတ်လာမှာပဲလေကိုကအဲ့ဒါတုံလှုပ်နေမယ်ဆိုလို့ရှိရင်ကိုယ့်ရဲ့ဘဝဟာဘာမှခိုင်မာမှုမရှိတော့ဘူးအဲ့တော့သူများပြောတိုင်းခံစားမနေနဲ့ခံစားနေရင်ကိုယ်မှာဒေါသဖြစ်တဲ့အချိန်ကုန်နဲ့ဘာအကျိုးမှမရှိမခံစားဖို့ရာကလည်းကိုကနှလုံးသွင်းမှန်ဖို့လိုသေးတယ်ဘယ်လိုနှလုံးသွင်းရမှာလဲဆိုတော့အဲ့ဒီစကားသံတက်တက်ကြောင့်တော့ငါဘာမှပြောင်းလဲမသွားဘူးဆိုတဲ့အချက်သူကောင်းတယ်ပြောလို့လည်းတကယ်ကောင်းတာမဟုတ်သူဆိုးတယ်ပြောလို့လည်းကိုတကယ်ဆိုးသွားတာမဟုတ်ဘူးကိုကတော့ငကိုးငကိုးအတိုင်းပဲသူထင်တာသူအထင်ပဲလေသူပြောတာသူအပြောပဲလေဟုတ်လားတချို့ဒါကိုသဘောမပေါက်တော့ကဲ့ရဲ့တန်ကိုမခံနိုင်လို့ရှက်လွန်းလို့ဘဝကိုအဆုံးစီရင်သွားတဲ့လူတွေတောင်ရှိတယ်ဟုတ်လားချီးမွမ်းတဲ့နေကိုမခံနိုင်လို့အောက်ခြေတွေလွတ်ပြီးတော့တဲဟုတ်တဲ့ငါပဲဆိုပြီးတော့မတူမတန်တယ်လို့ပတ်ဝန်းကျင်ကိုဆက်ဆံသည့်အထိမိုက်မဲတဲ့လူတွေရှိတယ်။ချီးမွမ်းခြင်းကဲ့ရဲ့ခြင်းလေးပြင်းများမှာမရှုမလားကြဆုံသွားတာ။ဟုတ်လား။ဒါကြောင့်ဘေးကဘာပြောပြောဒါလေးနဲ့ပတ်သက်ပြီးတော့အတူယူစရာအကြစရာလေးဦးဇင်းတို့ပြောပြခြင်းမြတ်စွာဘုရားလက်ထက်ကရဟန်းတော်လေးတပါးတော်ရဆောက်ပြီးတော့တောအုပ်ရဲ့တနေရာမှာသင်္ကန်းကြောင်းလေးဆောက်ပြီးတော့ရွာနဲ့မနီမဝေးတရင်သုံးပြီးတော့နေတာထူးခြားတာကဘာလဲဆိုတော့အဲ့ဒီရွာကအိမ်တအိမ်ကတကားတကမတွေနဲ့အဲ့ဒီရဟန်းတော်တွေကအင်မတန်ရှင်းနေတယ်အင်မတန်ခင်တယ်ခင်တော့တခါတခါဆိုအဲ့ဒီအိမ်ကိုသွားပြီးတော့လဲတယ်တရားစကားပြောတယ်အိမ်ကလူတွေကလည်းသူ့ကိုသားလို့ညီလို့အကိုလို့ချစ်တယ်ခင်တယ်ကြည်ညိုတယ်ပေါ့ဟုတ်လားအဲ့ဒီလိုနဲ့တခါတလေဆိုသူကညစ်နဲ့မှပြန်တယ်အဲ့ဒီအိမ်မှာပဲနေတာအဲ့ဒီလိုနဲ့ဆက်ဆံမှုကသိရင်နီလွန်းတော့အဲ့ဒီသင်္ကန်းကြောင်လေးနားမှာရှိတဲ့တစ်ပင်ကိုစောင့်တဲ့တစ်ပင်စောင့်နှက်ကစိုးရင်တယ်ဒီယဟန်လေးရဲ့ပုံမှာသူကမြစ်တာရှိတယ်ဗျဒီယဟန်လေးအဲ့ဒီအိမ်ကိုအင်မတန်ရှင်းနေတာပဲရင်နီလွန်းအားကြီးပြီးတော့ပျက်စီးသွားရင်တော့ဒုက္ခအဲ့ဒီလိုယဟန်တော်လေးအပေါ်မှာကောင်းစီခြင်းနဲ့စိတ်ရှိတဲ့အတွက်ကြောင့်ပျက်စီးမှဆိုးလို့ဆိုပြီးတော့အဲ့ဒီအိမ်ကိုမသွားအောင်ဆိုပြီးတော့ဘာလုပ်တလဲဆိုတော့အဲ့ဒီနှက်ကအဲ့ဒီယဟန်တော်လေးနဲ့ရင်းနှီးတဲ့အိမ်ကတက္ကမဟံဖန်ဆင်းပြီးတော့နှက်ကဖန်ဆင်းတာနော်တက္ကမဟံဖန်ဆင်းပြီးတော့အဲ့ဒီယဟန်တော်လေးစီကိုရောက်လာတယ်ရောက်လာတော့ကိုတော်လေးကအဲ့ဒါကိုနှက်လို့ဖဲတိမှလည်းသူ့အိမ်ကတက္ကမပဲလို့ထင်တာအဲ့ဒီမှာတက္ကမကရှောက်တယ်တဲ့အရှင်ဘုရားလမ်းစုံလမ်းကွာလမ်းလေးကွာလူတွေဆုံတိုင်းဆုံတိုင်းယထာစိတ်တွေမှာဥယျင်တွေအပန်းဖြေတဲ့နေရာတွေမှာလူတွေစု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 ပြီးတော့အရှင်ဘုရားနဲ့တပည့်တော်ကိုဘာလို့လူညာလူလူပြောနေကြတယ်တဲ့ပိဋကရေဘဇူကပြောတာတော့နတ်ကပြောတာဘဇူပုံစံဖန်ဆင်းပြီးတော့ပြောနေတာလေတက္ကမပုံစံဖန်ဆင်းပြောနေတာတော်ယုံတန်ယုံလူဆိုရင်အဲ့ဒီယဟန်တော်လေးနေရာမှာနေကြည့်ဘလောက်တုံ့လှုပ်သွားမလဲတက္ကမကြီးကိုယ်တိုင်လာပြောနေတာနော်အဲ့ဒီလိုပြောတော့အဲ့ဒီယဟန်တော်လေးကပြန်ပြောတဲ့စကားကအင်မတန်အနှစ်ရှိသူညံဘလောက်ကြီးသလဲလောကရဲ့အပေါ်မှာသူဘလို့ရှုမြင်ထားသလဲဆိုတာကိုခံမှန်းလို့ရတယ်ဘာပြန်ပြောတော့ဆိုတော့တက္ကမကြီးတဲ့ကိုယ့်ရဲ့နားလေးကိုပတ်ဝန်းကျင်ကသကားတန်နေဆိုတာအမျိုးဆုံးနေအောင်ရောက်လာနိုင်တာပဲတဲ့အဲ့ဒါကိုတားလို့ရှိလို့မရပါဘူးတဲ့သူများပါဇက်ပေါက်တွေဘလို့လို့လိုက်ပိတ်ပါလေဟင်ဒကမကြီးအဲ့ဒီသကားတန်နေနဲ့ပတ်သက်ပြီးတော့တ
Dalu, Silu, Mijababu, do Sepjora, Liga, they say one's as they are counting. Dina to the Gaja, Mengu, Miena, Madame Bayadi, Mahodaba, Mapshitai Babu. But when you got the Gaza, Nija, Miena, Madame Bayam, Mapshitai Puri. No? Pas Sepjora. Dina ye to the Gaza, no jow. Dina to the Gaza, no jow. Ahangadi. Eri Zagada Nija, Naha Bama, Junyan Tore Boku Dio, Shimadabu, Zagada Nija to Bama, Junyan Ludio, Shimadabu. So the Udem Joget Dibe, no? Zagada Nija no Goha Junyan Lu, Shimadabu. Bingo Gaunye, Goma, Vepo, Hola. Eri Lu Yahano Lega, Pio Bido. Tore Ma, Miga Wada Subido, Ludigo Imitan Jode, the Mena. Sasha Sayen, Chicken and Jarring, Gong Tongji, Chicken and Jarring, Gong Tongji. At the Nipper the Beetle, at the Loud Don't Lonely, Pay Martini Nessie, she did Lulu, Biolu, Yamale. At the Nipper the Beetle, at the Loud Don't Lonely, Dini Nelu, Biolu Mia, Medini Musulu, she leaned at the Athena, Mapshinai. But when you are the Gaza Nego, a mere Kanzani Messoy, a Dinian do Jabu at the announce of Shitavia. Hold out a guide to my mia. Taja Shinjit, Ludia Pitia Surago, Piata Bu at the But when you are Kaya Shunchar as the Gaza Nego, Janja Kanine a Dwee Shibu Malugula, Lure Taja the Garamaru Uzinurima, Lujarema, Niara, Chitu, Shidalu, Mondule, Shime. Chimona, Shidalu, Kera, Shime. Dari ne but the beetle, nga bama, shimadwabu, nale, beetle. Bama, mepshit de ejarigo, bama, mepshit the luwe, the botayame. Bama, a jima bade ejago, a jip bade lu, ten beetle, erago, a chinko can be dreamy, suye. Goye bawaha, junior moody, ne, ne mondwane, no, hola. E, that of number de, moon lu, bure as a garigo. Mian no rep, you see the cool, total beat or cheat the loom, you the chupian chini, Ravia. Verunga Zuga Lubiora, Mamina and Bully. Hola, the chosen, Eddie Lunga would be Lubiora, what did the loom of me who? Mabiola. E. Eragum, yes, or Piaga. A chain go near Luban, a Bama, a Jumishi, who tow beetle, Macanzava, nee, Hoyala. E. Arabatama, David, yes, Shin Lenge. Do the Adiba, Sabito, Dajaya. But he then to the Mado, he Kataka damp you up, maybe you are a Jesu, come who Macomb Murugo. Now awake, ya a load the cook, you view your tissue, send you in Mania. But when Jim, my Ludi, and Yaji, she did say, I am you, she did go jai dago, go jai the loo, a dee, loop beat on Nijara, Mashibula. Go jai the loop, you may go jai the loo, loop me. Go say that gong ne lo tena go a dee dee bonsa a mew mew ne lo ni jama vele ludega. Ela go below lo dang aro gong ne below lo dang makamu lo go ga say aji design a libido control lo lo jamala. Ela go go ga machima ne ne pelu doro maho laida. Tumia lo ni da ne bada bido go ga bapshini kanza ni da. Hola. Daja tumia bari lo de malo pusura go adwe ba ma aji machi huya teke gado. Tu loda, tu gali. Hola. Tu gaha, tu gobe, a chupi mali. Session lino, the guy in my mia. Go loda, goga, gogani, gogo, a chupi me. Palmeja, tu a chupi me, tu gani go, goga, a jiriji tobido, loco choni da le. Senna de mula. Senna de nevia. Tu mia a jauni go, do you know, mia do up, agudu, chitawe, miare. Tadagaji, my Mianale, Naimale, a do it only lever, touchy de lele, Miana Bajobe. Sendagino Agudurim Miado option, Pitti, Sitema, Lovari, Dodari, Piare Suda, Dumia, John Senna, Lupitavia. Hola Mona Lu, John Sennaci, Eddie Lupile, and Yakute Biro Machinachi. Eddie Lumabile, Sulu Sina. Mahode a June in a China Biro Nida. No? She did do Johnson Lame Suroyo, Tumabile, Sura Gua Suye, Gua Mabileo, Hola, Tubile Surolebe, Lobari Nesimu, Biro Nibianave, Hola, Miado Absendo,
ူများအကြောင်းစဉ်းစားရင်ဒေါသတွေအင်မတန်ဖြစ်ရတယ်။မဟုတ်တာတွေလုပ်နေတာတွေကိုစဉ်းစားမိတော့ကြည်စမ်းလူယုံမာတွေမဟုတ်တာတွေလုပ်နေတာမစဉ်းစားဘူးလားအဲ့ဒီလူယုံမာတာမယုံမာတာမသေးချာပဲမလို့အဲ့ဒီတင်ကမှအဲ့ဒါလိုတွေးနေတော့ကိုကတော့ယုံမာသွားတာအမှန်ပဲဗျာလူယုံမာတွေလို့စဉ်းစားလိုက်တော့စိတ်ထဲမှာဘာတွေဖြစ်လာလဲဒေါသတွေဖြစ်လာတယ်ဟုတ်လားကောင်းတာတွေလုပ်နေတဲ့လူတွေကိုစဉ်းစားမိတဲ့နေရာမှာတောင်မှအလကားပါကွာထောင်မြင်လို့ရာစွန့်နေတာပါအလကားစိတ်ကောင်းနှလုံးကောင်းနဲ့လုပ်နေတာမဟုတ်ပါဘူးလို့စိတ်ထဲကဒေါသတွေဖြစ်တာရောမရှိဘူးလားရှိတယ်သူများအကြောင်းတွေကလည်းကိုယ့်ရဲ့နားတဲ့စိတ်ထဲကိုပုံသဏ္ဍာန်အမျိုးမျိုးနဲ့ဝင်နေတာဗျတရင်သားတွေကလည်းဝင်နေ TV တွေကလည်းဝင်နေရေဒီယိုတွေကလည်းဝင်နေသူများအကြောင်းတွေခေါင်းထဲအမြင်နဲ့ရောက်မနေဘူးလားရောက်နေတယ်အဲ့ဓာတွေကိုစဉ်းစားရင်စဉ်းစားရင်းနဲ့ကိုတကယ်လုပ်ရမယ့်အလုပ်ကိုအတွက်အင်မတန်အဖိုးတန်တဲ့အချိန်တွေဟာအများကြီးဆုံးရှုံးသွားတာမသေးကြဘူးလားအချိန်ဆုံးရှုံးတာမှရိုးရိုးဆုံးရှုံးတာမဟုတ်အကုသိုလ်တွေဖြစ်ရင်းနဲ့ဆုံးရှုံးသွားတာဟင်တရားကြီးကမိုင်းများအဲ့ဒါဟုတ်လားသူများအကြောင်းစဉ်းစားရင်အချိန်ကုန်တာမှရိုးရိုးကုန်တာလားအကုသိုလ်ဖြစ်ရင်းနဲ့ကုန်တာလားအေးအိမ်ကြတော့အေးအေးဆေးဆေးခေါင်းအေးအေးနဲ့စဉ်းစားငါရဲ့ကုံခဲ့တဲ့အချိန်တွေဟာသူများအကြောင်းစဉ်းစားရင်းနဲ့ကုံခဲ့တဲ့အချိန်တွေဘလောက်များလဲလို့စဉ်းစားကြည့်ဟုတ်ရလားဒါကြောင့်မြတ်စွာဘုရားကမဟာကရုဏာနဲ့ဆုံးမလာသူများဘာတွေလုပ်တယ်မလုပ်ဘူးဆိုတာမင်းအလုပ်မဟုတ်ဘူးတဲ့ဒါကြောင့်အဲ့ဒါကိုခေါင်းထဲထည့်ပြီးတော့အလုပ်ကြီးတစ်ခုလုပ်သဘောထားပြီးတော့စဉ်းစားမနေနဲ့အပြတ်တားထားတာနော်ကုစင်းတို့ဟောတာလားဘုရားဟောတာလားဘုရားဟောတာစိတ်ချမ်းသာခြင်းညတဲ့အကျိုးရှိခြင်းညတဲ့ဆိုရင်အဲ့ဒီတားမြစ်ချက်လေးတစ်ခုကိုသာလျှင်တိတိကျကျအနည်းဆုံးအနည်းဆက်ဆုံးဖြစ်အောင်လိုက်နာနိုင်မယ်ဆိုရင်တကယ်ကိုစိတ်ချမ်းသာကြမှာပဲမယုံရင်လက်တွေ့လှုပ်ကြည့်နော်သူများအကြောင်းတတ်နိုင်သမျှခေါင်းထဲကဖယ်ထားနိုင်မယ်ဆိုရင်စိတ်အင်မတန်ချမ်းသာဖို့နှီးဆက်သွားပြီဟုတ်လားတကယ်ကြီးဒီမိုင်းများသူများအကျိုးတွေကိုဆောင်ရွက်ခြင်းနဲ့ပရဟိတစိတ်တွေစိတ်ကောင်းနှလုံးကောင်းတွေမထားရဘူးလို့ဆိုလိုတာမဟုတ်ဘူးနော်။များသောအားဖြင့်သူများအကြောင်းတွေးရင်လည်းအဲ့ဒါလိုတွေးတာမဟုတ်ပါဘူး။မကျေနပ်တာတွေပဲတွေးကြတာများပါတယ်။နော်တကယ်ကြီးမိုင်များ။ဒါကြောင့်သူများဘာတွေလုပ်တယ်မလုပ်ဘူးဆိုတာကိုယ့်အတွက်ဘာမှအကျိုးမရှိတဲ့အတွက်ကြောင့်ကိုယ်လည်းတကယ်သူတို့ကိစ္စကိုဘာမှဝင်ဆွတ်နိုင်တာမဟုတ်တဲ့အတွက်ကြောင့်အကုသိုလ်တွေများတဲ့အတွက်ကြောင့်အဲ့ဒါကိုမစင်စားပါနဲ့တဲ့ဒါဒုတိယတားမြစ်ချက်ဆုံးမချက်ဟုတ်ရလားပရိသန်သူတစ်ပါးတို့ဤကတာကတံပြုအမပြုအယယဟုကောင်းမှုမကောင်းမှုတို့ကိုနာအဝေခိယအလုတ်တခုဂယုပြု၍ကြီးစုဆင်ញင်၍မနေရတောင်မြို့စတော်ကြီးအနက်ပေးတာအင်မတန်ကောင်းတယ်အလုတ်တခုဂယုပြု၍ကြီးစုဆင်ញင်၍မနေရဟုတ်တယ်တခါတလေသူများအကြောင်းတွေကိုအလုတ်ကြီးတစ်ခုကိုလုပ်နေရတယ်လို့ထိုင်ပြီးတော့စဉ်းစားနေတာမရှိဘူးလားရှိတယ်ဆရာကြီးကတိလို့မပြောတာနော်ဟုတ်လားအေးဒါကြောင့်ဦးဇင်းတို့ဒုတိယဆုံးမချက်ကိုလည်းဒီလောက်နဲ့တော်ရအောင်တတိယဆုံးမချက်ကိုနည်းနည်းလေးဦးစားပေးပြီးတော့ပြောခြင်းလို့တတိယဆုံးမချက်ကဘာလဲအတ္တနောဝမိမိဤသာလည်းယံကတာနိစပြုအပ်သောအမှုတို့ကို၎င်းအကတာနိစမပြုတ်အပ်သောမှုတို့ကို၎င်းအာဝခိယအလုတ်တခုကယုပြု၍ကြည်ရှုဆင်ញင်ကြဂုံရ၏ကိုအကြောင်းကိုစဉ်းစားရမယ်ပြီးတဲ့ဘာလဲလဲကိုအကြောင်းကိုစဉ်းစားရမယ်ငါဘာတွေလှုပ်ထားလဲငါဘာတွေမလှုပ်ရသေးဘူးလဲငါဘယ်လိုအကြီးအသေးရှိအောင်လှုပ်တဲ့အလုပ်တွေကိုဘယ်အတိုင်းတားထိလှုပ်ပြီးပြီလဲကိုအကြောင်းကိုမစဉ်းစားသင့်ဘူးလားစဉ်းစားတဲ့နေကိုအကြောင်းကိုပြဿနာကိုဟောကိုဖြေရှင်းရမှာဗျာဘယ်သူကမှဝိုင်းပြီးတော့ဒစီကလေးဖြေရှင်းမပေးနိုင်ဘူးတကယ်စင်စစ်ဟုတ်လားဒါကြောင့်ကိုအကြောင်းကိုပယ်ပယ်နေနေစုံကြီးစမ်းကြီးကိုအကြောင်းကိုစဉ်းစားရမယ်အဲ့ဒီအကြောင်းကိုဦးဇင်းတို့ကဦးစားပေးပြီးတော့ပြောခြင်းကိုအကြောင်းကိုစဉ်းစားတဲ့နေရာမှာကိုအကြောင်းကိုစဉ်းစားတဲ့အပိုင်းရှိတယ်ကိုရဲ့အကြောင်းကိုကိုသိအောင်လုပ်တဲ့အပိုင်းရှိတယ်ဦးဇင်းတို့ဒီကနေ့ညနှစ်ပိုင်းပြောသွားမယ်ကိုအကြောင်းကိုစဉ်းလဲစဉ်းစားရမယ်သိအောင်လည်းလုပ်ရမယ်ဒီစကားလေးတွေကအင်မတန်အနှစ်ရှိတယ်လို့ဦးဇင်းတို့ယုံကြည်ပါတယ်တည်တည်ချာချာနားစိုက်ထောင်ကြနော်ဒကမကြီးမြတ်
ကိုယ့်ရဲ့အကြောင်းကိုကိုယ်စဉ်းစားရမယ်ပြီးတော့ကိုယ့်အကြောင်းကိုသိအောင်လည်းလုပ်ရမယ်ဘယ်နှချက်လဲနှချက်ရပထမစဉ်းစားရမယ်ဆိုတာလေးကိုပြောကြည့်ရမြတ်စွာဘုရားအထက်ထက်တိုက်တွန်းပါတယ်ဗျာကိုရှင်တို့ယဟန်တော်တွေကိုစဉ်းစားရမယ်အချက်၁၀ချက်ဆိုပြီးတော့ဟောထားတာရှိတယ်အဲ့ဒီတည်းကတစ်ချက်စိတ်ဝင်စားစရာသိကောင်းတယ်ဒကာကြီးဒကာမကြီးများနဲ့လည်းပတ်သက်တယ်လို့ထင်တယ်မေငာဣရတိန်တိဝါညစ်နေတို့သည်ကထံဘုဒ္ဓတအဘယ်သို့ဖြစ်ဖြစ်ဖြစ်စဉ်ဝီတိဝတ္တန်တိကုံလွန်၍သွားကြကုန်သည်ဤတိဤသို့ပပ္ပစီတေနာသာသနာဝန္တန်ရှင်ယဟန်တိအဘိနံနိညမပြပြစ္စဝခိတ္တဗာတိရှင်ဉ္ဇဉ်တိုက်ကုန်၏ငါရဲ့နေ့ဒီရက်ဒီဟာဘယ်ပုံစံနဲ့အချိန်ကုန်ခဲ့တာလဲလို့ယဟန်ဖြစ်တဲ့ပုဂ္ဂိုလ်ဟာစဉ်းစားရမည်စဉ်းစားတာမှအမြဲတမ်းစဉ်းစားရမယ်အဘိနံအမြဲတမ်းစဉ်းစားရမယ်တခါကြီးဒီမိုင်းများကမစဉ်းစားတိုက်ဖို့လားစဉ်းစားတိုက်တယ်ငါရဲ့နေ့တွေရက်တွေဘလို့ကုန်ခဲ့တာလဲတနည်းအားဖြင့်ငါရဲ့အသက်တွေဘလို့ကြီးခဲ့တာလဲပြန်စဉ်းစားကြည့်စမ်းအခုအသက်50ရှိပြီဘာတွေမေမေရရကိုယ့်အတွက်ထောက်ထောက်ခံခံဖြစ်မဲ့ကိစ္စတွေဘာတွေလှုပ်ထားလဲဘာတွေခိုင်ခိုင်မာမာကို့မှာအသိဉာဏ်တွေရှိပြီလေဝိုးရွာရာရောင်ပေးပေးရောင်နာနာနဲ့အချိန်ကုန်ခဲ့တာများတယ်ဒီစကားကပြစုကိုပြောပြောလွဲခဲ့ပါတယ်ဗျာဘာကြောင့်လဲဆိုတော့သူလဲတူတူကိုလဲတူတူပဲလေဖြစ်တယ်လို့ပဲနေကြတာဗျာတကကြီးဒီမကြီးများဟုတ်လားအသက်တွေသာကြီးလာတာစိတ်ချရတဲ့ကျင့်တတ်ရတဲ့အားရှိစေတဲ့အသိဉာဏ်တွေရအောင်ဘယ်သူမှမလုပ်ရသေးတာများတယ်လုပ်ပြီးစားလို့အင်မတန်နေတယ်ကိုကိုကိုအားမရတော့မကျင့်တော့လူတွေပဲများတယ်ဗီရင်ဟောနေတာမဟုတ်ဘူးနော်အတက်ပြောနေတာဥစဉ်တို့ကဟုတ်လားလူတော်တော်များများဟာကိုကိုကိုအားမရပဲနဲ့မကျင့်တဲ့ဖဲနဲ့နေနေရတာဒကမကြီးများအဲ့ဒါဟုတ်လားတေချာစဉ်းစားကြည့်နော်ဘာပြုလို့အားမရပဲနဲ့မကျင့်တဲ့ဖဲနဲ့နေရလဲဆိုတော့အားရเสียရရှိအောင်ကျင့်တ်เสียရရှိအောင်လုံးမမထားပဲကိုစိတ်ကအမှန်သိတယ်ဗျာကိုယ်မှာအားရတဲ့အမရှိဘူးဆိုရင်အားရတဲ့စိတ်ကဖြစ်မှာမဟုတ်ဘူးကိုယ်မှာကျင့်တဲ့စရာတကယ်မရှိဘူးဆိုရင်ကျင့်တဲ့စိတ်ကတကယ်ဖြစ်မှာမဟုတ်ဘူးဟုတ်ရဲ့လားဒါကြောင့်မြတ်စွာဘုရားကကိုယ်အသက်ဘလို့ကြီးခဲ့တာလဲကိုယ့်ရဲ့နေ့တွေရက်တွေလတွေဘလို့ကုန်ခဲ့တာလဲဆိုတာကိုလေးလေးနက်နက်စဉ်းစားသမ်းပါအရေးမပါအရာမရောက်တဲ့ကိစ္စတွေနဲ့ကုန်ခဲ့တာများတယ်ဗျဟင်ဒီကမကြီးတွေအဲ့ဒါဟုတ်လားများသောအားဖြင့်တော့သူများအကြောင်းတွေစဉ်းစားရင်းနဲ့အချိန်ကုန်ခဲ့တာအဲ့ဒါတွေကိုပြန်လဲတုံ့ပြန်ရင်းနဲ့အချိန်တွေကုန်ခဲ့တာနှစ်မျိုးစရာမကောင်းဘူးလားဒါကြောင့်မြတ်စွာဘုရားကကိုယ့်အကြောင်းကိုစဉ်းစားရမယ်ဘယ်လိုစဉ်းစားရမှာလဲငါဘာတွေလုပ်ပြီးပြီလဲငါဘာတွေမလုပ်ရသေးဘူးလဲအဲ့ဒီအလုတ်ကလည်းဘလောက်အဖိုးတန်တဲ့အလုတ်လဲဘလောက်အဖိုးမတန်တဲ့အလုတ်လဲဒါလည်းပဲအရေးကြီးသေးတယ်နော်အတ္တနောဝမိမိဣသာလေယံကတာနိစပြုအပ်သောအမှုတို့ကို၎င်းအကတာနိစမပြုအပ်သောအမှုတို့ကို၎င်းအဝေခေယအလုတ်တခုကယုပြု၍ကြီးစုရှင်ញညကုန်ရ၏ကိုဘာတွေလုပ်ပြီးပြီလဲဘာတွေမလုပ်ရသေးဘူးလဲဆိုတာကိုစဉ်းစားရမယ်စဉ်းစားလိုက်လို့ရှိရင်ကိုအကြောင်းကိုစဉ်းစားရင်နှစ်မျိုးတွေ့မယ်ဗျတရားကိုဦးဇင်းကအစီအစဉ်လေးချပြီးတော့ပြောနေတာနော်ကိုယ်အကြောင်းကိုစဉ်းစားရမယ်သိရမယ်လို့စောစောကနှစ်မျိုးပြောခဲ့တယ်နော်အခုစဉ်းစားရမယ်အပိုင်းကိုပြောနေတာသိရမယ်အပိုင်းကိုမပြောသေးဘူးစဉ်းစားတဲ့အပိုင်းမှာလည်းပဲစဉ်းစားရင်လည်းနှစ်မျိုးတွေ့မယ်ကိုယ်အကြောင်းကိုစဉ်းစားရင်ဘယ်နှမျိုးတွေ့မယ်နှစ်မျိုးတွေ့မယ်အဲ့ဒါကဘာလဲဆိုတော့ကိုယ့်ရဲ့မကောင်းခွက်ကိုယ့်ရဲ့ကောင်းခွက်တနည်းအားဖြင့်ကိုယ့်ရဲ့မကောင်းတာရယ်ကိုယ့်ရဲ့ကောင်းတာရယ်ဒီနှစ်မျိုးကိုတွေ့ရမယ်တရားဓမ္မတို့ဥစဉ်လို့ဆိုတာကောင်းတာရဲ့မကောင်းတာရဲ့ကိုရောမှွေထားတာပဲမဟုတ်လားကောင်းတာကြီးပဲလားမဟုတ်ဘူးဒါမြင်မကောင်းတာကြီးပဲလားမဟုတ်ဘူးကောင်းတာတွေလည်းရှိတယ်မကောင်းတာတွေလည်းရှိတယ်မကောင်းတာတွေကိုလည်းမကောင်းဘူးလို့သိရတယ်ကောင်းတာတွေကိုလည်းကောင်းတယ်လို့သိရတယ်မကောင်းတာကိုမကောင်းဘူးလို့ငါ့မှာမကောင်းတာတွေရှိတယ်လို့စဉ်းစားမိတော့ဘာအကျိုးရှိလဲဆိုတော့အော်ဒီမကောင်းတာတွေဟာငါ့ကိုမကောင်းကျိုးကိုဖြစ်စေမှာလို့စဉ်းစားပြီးတော့အဲ့ဒီမကောင်းတာတွေကနေလွတ်မြောက်အောင်ကြိုးစားဖို့ဒါအရေးကြီးတယ်နော်တခါယူမိုက်မြတ်မကောင်းတာကိုစဉ်းစားရဲဆိုတာအလကားစဉ်းစားတာမဟုတ်ဘူး
ဲ့ဒီမကောင်းမှုကနေယုံထွက်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့စဉ်းစားရမှာဟုတ်လားကောင်းတာကိုစဉ်းစားတယ်ဆိုတာလဲဘဝင်မြင့်ဖို့စဉ်းစားတာမဟုတ်ဘူးအဲ့ဒီကောင်းတာကိုစဉ်းစားလိုက်တော့အိုးငါတန်တယ်ပဲကောင်းတာတွေလည်းရှိပါလားဆိုတော့ပီတိတွေနဲ့အားဖြစ်လာတယ်အားဖြစ်ဖို့အတွက်စဉ်းစားရတာမကောင်းတာကိုကြတော့ယုံထွက်ဖို့စဉ်းစားရတာကောင်းတာကိုကြတော့ရှစ်ဆက်ထားတဲ့ကောင်းခြင်းစိတ်တွေပေါက်လာအောင်အားဖြစ်ဖို့စဉ်းစားရတာတူသလားမတူဘူးမြတ်စွာဘုရားကတော့ဥပမာနဲ့ပြောတယ်ဗျာအင်မတန်လှခြင်းပခြင်းနဲ့လူလင်ပြိုလုံးမပြိုကလေးရေမိုးချိုးပြီးတော့ဘာလို့တော့ဆိုမှန်ကြည့်မယ်လေမှန်မကြည့်ဘူးလားကြည့်တယ်တော့ဒီလူတွေနေတိုင်းအသက်ကြီးတာကြည့်တယ်ဒါမှန်ကတော့နေတိုင်းကြည့်ကြမယ်ထင်ပါလေဟင်ဒီကမာကြီးများမှန်ကြည့်တဲ့နေရာမှာရည်ရွယ်ချက်နှမျိုးရှိတယ်ဗျာအမလေးဦးစင်းရေမှန်ကြည့်တာများကြီးကြီးကျယ်ကျယ်ရည်ရွယ်ချက်နှမျိုးရည်ရွယ်ချက်တွေပါတယ်များပြောနေရသေးလားလို့မအောင်မင်းနဲ့ရည်ရွယ်ချက်နှမျိုးရှိတယ်ဗျာဒီကမာကြီးများမှန်နေတိုင်းကြည့်နေတာအဲ့ဒီရည်ရွယ်ချက်ကလေးပြောမြန်ပြောနိုင်မလားမသိမှန်ကြည့်တဲ့ရည်ရွယ်ချက်နံပါတ်1မျက်နှာပေါ်မှာမတင့်တယ်တာတွေမတက်ရက်တာတွေမြင်လို့မကောင်းကြည့်လို့မကောင်းတာတွေတွေ့လို့ရှိရင်အဲ့ဒါတွေကိုဖယ်ရှားပြစ်ဖို့ဟုတ်လားအညစ်အကြေးတွေမြန်ပေးနေလားမျက်ဝတ်တွေမြန်ထွက်နေလားဟုတ်လားအဲ့ဒါတွေမကောင်းတာတွေရှိနေရင်ဘာလို့ပြစ်ဖို့လဲဖယ်ရှားပြစ်ဖို့သုတ်တင်ပြစ်ဖို့တန်ရှင်းသွားအောင်လုပ်ဖို့အဲ့ဒါပထမရည်ရွယ်ချက်နောက်ဒုတိယရည်ရွယ်ချက်ကဘာလဲဒီကမာကြီးများပြောပါအောင်မြဒုတိယရည်ရွယ်ချက်ကတော့ပူပြီးတော့လှတဲ့လှအောင်ပြင်ဖို့ဟုတ်တယ်မဟုတ်လားကြည့်ကောင်းနေတာတွေကိုပူကြည့်ကောင်းသွားအောင်လုပ်မယ်လေမျက်လုံးဆိုရင်လည်းမျက်လုံးနဲ့ဆိုင်ရာလှတဲ့လှအောင်ပေါ့နော်တချို့ဆိုရင်မျက်နာပေါ်မှာအယောင်ကိုစုံလို့လှုပ်ထားလိုက်တာကြည်ကောင်းမလားဆိုပြီးတော့လှုပ်တာပဲကြည်ကောင်းမကောင်းဆိုတာတော့ဟင်တချို့လည်းကြည်ကောင်းရင်ကောင်းမှာပေါ်ထားပါတော့လေအဲ့တော့ဒုတိယရည်ရွယ်ချက်ကဘာလဲဆိုရင်ပင်ကိုကောင်းနေတာလေးကိုပို့ပြီးတော့ကောင်းတဲ့ကောင်းအောင်လှုပ်ဖို့ဒါလေးမပါဘူးလားပါတယ်ဗျပို့ပေါ်တန်တဲ့သဘောမထားနဲ့နော်မြတ်စွာဘုရားအဲ့ဒီအတိုင်းပြောတာဗျမှန်ကြည့်တယ်လို့ပဲတဲ့တရားဒီဟုသောမှန်ကိုထောင်းပြီးတော့ကြည်စမ်းပါမကောင်းတာကိုတွေ့လို့ရှိရင်အဲ့ဒီလူလင်ပြိုလုံးမပြိုဟာဖယ်ရှားပြစ်တယ်လို့မျိုးအညစ်အကြေးကိုဖယ်ရှားပြစ်ရ။ကောင်းတာတွေ့လာရင်အော်ဒီကောင်းတာလေးရှိတယ်။ကောင်းတာလေးဟာချမ်းသာတယ်ဆိုပြီးတော့ကောင်းတဲ့ကောင်းအောင်ကြိုးစားရမယ်။မကောင်းတာကိုတွေ့တော့ဖယ်ရှားတယ်ဆိုတာဘယ်လိုစိတ်ဓာတ်မျိုးနဲ့ဖယ်ရှားရမှာလဲဆိုတော့ဘုရားကတော့ဥပမာတွေအမျိုးမျိုးပေးတက်လွန်းတယ်ဗျာ။ရေမှုချိုးပြီးတော့ထားတဲ့လူတယောက်ရဲ့လယ်ပင်ကိုမွေးသေးကောင်ပုတ်တို့ခွေးသေးကောင်အပိုင်းအစအပုတ်တီတစ်ခုခုလယ်ပင်ဆွဲပေးတယ်ဆိုလို့ရှိရင်အဲ့ဒါကြီးကိုဆက်ဆုပ်တဲ့စိတ်ယွန်ရှာတဲ့စိတ်နဲ့တခါတည်းကိုဖယ်ပစ်ဖို့ကြိုးစားမှာပဲမဟုတ်လားအဲ့ဒီလိုမျိုးအဲ့ဒီလိုမျိုးစိတ်ထားရမယ်တဲ့မကောင်းတာများတကယ်လို့တွေ့ခဲ့မယ်ဆိုရင်ဒါကိုအကြောင်းကိုစဉ်းစားတဲ့အပိုင်းတွေကိုပြောနေတာနော်မြတ်စွာဘုရားကတော့အမျိုးမျိုးဟောပါတယ်ဦးရှင်တို့ဒွေးတာဝိတက်ကတုတ်တန်ဆိုတာရှိတယ်ဗျအဲ့ဒီမှာမကောင်းတဲ့အတွေးတွေမကောင်းတဲ့အကြံတွေမကောင်းတာတွေတွေ့ရင်တဲ့မြတ်စွာဘုရားကစဉ်းစားပါတယ်တဲ့ဘယ်လိုစဉ်းစားလဲဆိုတော့ဒီမကောင်းတာကြီးဟာငါအတွက်လည်းအကျိုးမရှိဘူးသူများအတွက်လည်းအကျိုးမရှိဘူးဟုတ်လားအေးဆင်းရဲစီတဲ့ပင်ပန်းစီတဲ့ငြင်းငြမ်းဖို့မဖြစ်ဘူးလို့တွေးပြီးတော့သူပယ်လိုက်တာပဲတဲ့အဲ့လိုတွေးလိုက်လို့ရှင်ညော့သွားတယ်မကောင်းတဲ့စိတ်တွေဟာနွားကြောင်းတဲ့နွားကြောင်းသားဟာသူများရဲ့စိုက်ခင်းတွေကိုမစားဖို့နွားကိုဂယုတစိုက်တခါတည်းဒုတ်တွေပါတဲ့နဲ့ပြစ်ခတ်ပြီးတော့ထိန်းကြောင်းတယ်လို့မျိုးပါပဲတဲ့မကောင်းတဲ့အတွေးတွေမကောင်းတဲ့စိတ်ဓာတ်တွေအဲ့ဒီရဲ့အန္တရာယ်ကနေကာကွယ်လိုက်ရတာသဘောပေါက်တယ်နော်အေးဒါကြောင့်မကောင်းတာတွေ့ရင်လွတ်မြောက်ဖို့ဆိုတဲ့စိတ်ကူးနဲ့ကိုယ်အကြောင်းကိုစဉ်းစားရတယ်ကောင်းတာတွေ့ရင်တော့အားဖြစ်ဖို့ဒီစကားလေးလည်းမမေ့နဲ့နော်မကောင်းတာကိုလွတ်မြောက်ဖို့ကောင်းတာကြတော့အားဖြစ်ဖို့အဲ့ဒါလေးနဲ့ပတ်သက်ပြီးတော့ဒကာဓမ္မတို့ဦးရှင်တို့တွေနီးယူစရာလေးအတုယူစရာလေးဇတ်တော်လေးတစ်ခုပြောပြမယ်ကိုမကောင်းတာကိုကိုမြင်ပြီးတော့ကိုမကောင်းတာကိုသိပြီးတော့အဲ့ဒီမကောင်းမှုကနေယုံထွက်သွားကြတဲ့သူတော်ကောင်းတွေရဲ့အကြောင်းတခုသောဘဝတုန်းကဦးဇင်းတို့ရဲ့ဘုရားလောင်းကြီးပစ္စည်းဥစ္စာသိပြီးတော့အင်မတန်ကြွယ်ဝတဲ့တထေသတယောက်ဖြစ်တယ်အိမ်တော်နေပါလေကြာပြီးတော့နောက်တော့လူဘဝနဲ့ဆင်ကျယ်တဲ့အကျင့်ကိုကျင့်ဖို့မလွယ်ဘူးလို့နားလည်ပြီးတော့ပိုင်ဆိုင်မှုတွေပတ်သက်မှုတွေကိုအကုန်စွန့်ပြီးတော့တောထဲမှာရသေးဝစ်ပြီးတော့နေတာ
နှစ်ပေါင်းများစွာကတိုင်းပရိကံကိုစ조사အထုတ်ပေးမယ်လို့ဦးဇင်းတို့ဖရာလောင်းကြီးဇံအဘိညာဉ်မရရှာဒီပြင်ဇက်တော်တွေလည်းဆိုရင်မကြခင်မှာပဲဇံအဘိညာဉ်ရတယ်လို့တွေ့ရတယ်အဲ့ဒီဇက်တော်မှာမရဘူးဘာကြောင့်မရတယ်လဲဆိုတော့ဦးဇင်းတို့ဖရာလောင်းကြီးကသူ့ရဲ့အမျိုးမြတ်တာကိုအကြောင်းပြုပြီးတော့မာနအိမ်မတန်ကြီးတယ်တဲ့ပေးတယ်ဘာကြောင့်ဇံမရတာတော့မာနကြီးလို့တယ်အဲ့ဒါတော်ထဲမှာတရားတော်အထုတ်နေတာပဲတရားကမရဘူးအဲ့ဒါဒီနေ့တော့ဥပုံနေ့ဒီနေ့မှာသူ့ရဲ့ကြောင်းနေကိုကြောင်းဝင်နေကိုတိရစ္ဆာန်၄កောင်ရောက်လာတယ်အဲ့ဒီတိရစ္ဆာန်၄កောင်ကဥပုံစောင့်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့ရောက်လာတာအခိုက်အတန့်တိရစ္ဆာန်ဖြစ်နေပြီမလို့အဲ့ဒါသူတော်ကောင်းအလောင်းအလျာတွေအဲ့ဒီတိရစ္ဆာန်တွေကပထမဘဇူရောက်လာလဲဆိုတော့အရှင်အနုရုဒ္ဓဖြစ်လာမဲ့ခိုးကလေးရောက်လာတယ်အဲ့ဒီခိုးကလေးကဘယ်နဲ့ကြောင်ရောက်လာတော့ဆိုတော့အဲ့ဒီဥပုံနေ့နက်ခင်းမှာသူကအစာရှာတယ်သူခိုးမကလေးနဲ့အစာရှာတယ်အဲ့ဒီလိုအစာရှာနေတော့ကောင်းငင်ကစွန်တကောင်ကအဲ့ဒီခိုးကိုလမ်းပြီးတော့တုတ်တာခိုးမလေးကကန်ဆိုးတော့သိမ့်ရဲ့စွန်ရဲ့လက်သေးချာမှာပါသွားတာအဲ့ဒါခေါင်းဖြတ်ပြီးတော့သွေးတန်ရည်ရစားပြလိုက်တယ်အဲ့ဒီမှာဦးဇင်းတို့ရှင်အနုရုဒ္ဓဖြစ်လာမဲ့ခိုးကလေးကတဏှာကနေကြည်ပြီးတော့အင်မတန်စိတ်ဆင်းရဲပူလောင်တဲ့သူခံစားရတယ်ငါခိုမာလေးတည်သွားပြီမရှိတော့ဘူးအဲ့ဒါနဲ့ तू အစာဆက်ရှာလို့မရဘူးအင်မတန်ဆင်းရဲတယ်အဲ့ဒီမှာ तू စဉ်းစားတယ်တဲ့ဘာစဉ်းစားတော့ဆိုတော့ဒီလောက်ပူလောင်တဲ့ဆင်းရဲဘာကြောင့်ဖြစ်တယ်လဲလို့စဉ်းစားတယ်တဲ့ဦးစင်ကဒါလေးတွေကိုသဘောကျတာဗျစိတ်တွေဆင်းရဲလာပြီဆိုရင်ရက်ပြီးတော့နည်းနည်းလောက်စဉ်းစားကြည့်စမ်းပါတရားခံရှာတာနော်ဒါဘာကြောင့်ဆင်းရဲတာလဲဒါလေးစဉ်းစားတဲ့အဲ့ဒီတော့အဲ့ဒီခိုးလေးကညံရှိတဲ့ခိုးကလေးဆိုတော့အပြေမှန်တွေ့တယ်။အော်ငါရဲ့ခိုးမရဲ့အပေါ်မှာမပြတ်သားတဲ့တန်ရောစဉ်အနှောင်အဖွဲ့ကြောင့်ငါစိတ်ဆင်းရတာကိုစွန်ရဲကြောင့်စိတ်ဆင်းရတာလို့ဒီလိုအပြေမှားမတွေ့ဘူးနော်။ခိုးမလေးတည်လို့စိတ်ဆင်းရတာလို့လည်းဒီလိုအပြေမှားမတွေ့ဘူးနော်။ဒီပြင်ခိုးမတွေလည်းသေးနေတာပဲဗျ။အဲ့ဒါတည်တော့ तू စိတ်ဆင်းရလား။မဆင်းရဘူး။ဘသူခိုသေးလို့သူစိတ်ဆင်းရတာလဲငါခိုသေးလို့စိတ်ဆင်းရတာအဲ့ဒီငါခိုဆိုတာကိုကစပြီးတော့ဆက်တွေ့မှုတန်ရောစဉ်ပေါ့ဗျာဟုတ်လားအဲ့ဒီတော့အဲ့ဒီတန်ရောစဉ်တဏှာတရားကြောင့်သူစိတ်ဆင်းရတာလို့အကြောင်းမှန်ကိုတွေ့တော့သူအကြောင်းသူစဉ်းစားတာနော်ဒကမကြီးများဒီတဏှာတန်ရောစဉ်ကိုငါပယ်တတ်မယ်နှိပ်ကွတ်မယ်ဆိုတဲ့စိတ်နဲ့အဲ့ဒါဦးဇင်းတို့ဖရာလောင်းရဲ့အကြောင်းကိုရောက်လာတာတဲ့သူ့ရဲ့ဥပုသ်ဆောင်ခြင်းရည်ရွယ်ချက်တဏှာတန်ရောစဉ်တွေကိုစွန့်ခွာဖို့နှိပ်ကွတ်ဖို့အနိုင်ယူဖို့ဆိုတဲ့ရည်ရွယ်ချက်နဲ့အကြောင်းကိုရောက်လာတာဥပုသ်တွေတွေဥပုသ်ဆောင်ကြတဲ့အခါမှာဒီလိုရည်ရွယ်ချက်လေးတွေရှိတော့ငါရှိခဲ့ဘူးတယ်ဆိုတာလေးကိုသတိထားဖို့မလိုဘူးလားလိုတယ်အဲ့ဒါကခိုးရဲ့ရောက်လာခြင်းအကြောင်းနောက်ထပ်ရောက်လာတာကမွေတကောင်ရောက်လာတယ်။အဲ့ဒီမွေကရှင်သာရိပုတ္တရာဖြစ်လာမဲ့မွေ။သူကဘာလို့ရောက်လာတော့ဆိုတော့တိုးထဲမှာသူ့နေရာသူနေတာပါပဲ။အဲ့ဒါအဲ့ဒီယွာနီနာကလူတွေကတကိုယ်လုံးဆွတ်ဆွတ်ဖြူနေတဲ့နွာလာဥဒ္ဓဖာကြီးကိုပန်းနေပန်းဆေးရောင်စုံတွေခြေပြီးတော့ပူဇော်ကြတာတဲ့ဗျာ။ဦးစီကမောင်းနေတီးပြီးတော့အဲ့ဒါနွားကြီးကလည်းပျော်လွန်းလို့ခုံပေါက်ပြီးတော့တခါလဲဂျူရီပါတွေတွေ့ခွာတွေပါတွေရက်တော့သောသောတုန်းကအိတ်နေတဲ့မွေရဲ့အမီးကိုတက်နေမိတာအဲ့ဒီမှာစိတ်တူပြီးတော့ဒေါသကိုမထိန်နိုင်ဘဲနဲ့အဲ့ဒီနွားကြီးကိုပေါက်လိုက်တာအဲ့ဒီနွားကြီးဟာအဲ့ဒီနားတယ်ပွေးချင်းပြီးသေချာတယ်နွားကြီးသေတော့လူတွေကလည်းပဲဟာနွားကြီးသေတယ်ဆိုစိတ်မကောင်းဖြစ်တဲ့လူကဖြစ်ငိုတဲ့လူကငိုဒီလိုဖြစ်တယ်အဲ့ဒါကိုတဏှာကနေမွေကကြည်ပြီးတော့ဩကြည်စမ်းနွားကြီးလည်းသေရလူတွေလည်းစိတ်မကောင်းဖြစ်ရတယ်ငါလည်းပဲငါလှုပ်ရက်အတွက်စိတ်မချမ်းမသာဖြစ်ရတယ်ဒီလိုအကျိုးနည်းမှုတွေစိတ်ဆင်းရဲမှုတွေဘာကြောင့်ဖြစ်တာလဲလို့သူကလည်းအကြောင်းရှာတယ်သူအကြောင်းသူတွေးနေတာနော်အဲ့ဒီမှာအဖြေတွေ့တယ်ငါရဲ့ဒေါသငါရဲ့မထိန်နိုင်မသိမ့်နိုင်တဲ့ဒေါသအဲ့ဒီဒေါသကြောင့်ငါသူတစ်ပါးနှစ်ဦးသာဆင်းရဲသွားကြတာဒီဒေါသကိုငါနှိပ်ကွတ်မယ်ဆိုပြီးတော့သူကအကြောင်းကိုရောက်လာတာဥပုသ်ဆောင်ခြင်းရဲ့ရည်ရွယ်ချက်လေးတွေကောင်းတယ်နော်
ဒီနေရာမှာပြောတာကတော့ကိုယ်အကြောင်းကိုစဉ်းစားကိုယ်မကောင်းမှုကနေကိုလွတ်အောင်ယုံနာဆိုတာလေးကိုပြောနေတာဟုတ်လားနောက်ရောက်လာတာကမြေကိုရင်ရှင်မဟာမောက္ကလံဖြစ်လာမယ်မြေကိုရင်ဘယ်နဲ့ကြောင့်ရောက်လာလဲဆိုတော့သူကတနေ့အစာရှာထွက်တယ်စင်သေးကြီးတကောင်တွေ့တယ်အဲ့ဒါသူကြိုက်ကြည့်တယ်ဘယ်လိုမှကြိုက်လို့မရဘူးစင်ကြီးကသေးနေတာကြတော့မာတောင်းပြီးတော့နေတာနာမောင်းကြိုက်လို့မရခြေတော့ကြိုက်လို့မရ
ပြီးတော့ဘိုက်သေးကိုဝင်သွားတာအဲ့ဒီမြေခွေးကအဲ့ဒါရေစာရင်သွေးကိုတော့အစားရှာအစားစားလို့ရှိရင်ကလေးစားတွေကိုစားပြီးတော့အဲ့ဒီထဲမှာပဲအိပ်ပြီးတော့နေတာဗျာအဲ့ဒါနေကြီးကကြစ်ကြစ်တော့ပူတဲ့အခါကျတော့သူဝင်ခဲ့တဲ့အပေါကြီးကရှုံပြီးတော့တဖြည်းဖြည်းနဲ့ပိတ်သွားတာပိတ်သွားတော့မှောင်မဲပြီးတော့သူအဲ့ဒီမှာကြောက်ကြောက်လန့်လန့်နဲ့အတင်းတိုးထွက်တယ်ဘယ်လိုမှထွက်မရဘူး အဲ့ဒါနဲ့အဲ့ဒီထဲမှာသူလန့်ကြောက်ပြီးတော့တည့်ရနေရသူနေရတယ်အင်မတန်ထွက်ချင်တယ်အဲ့ဒါကံကောင်းတော့မိုးကြီးကမြုံမြုံမြုံနဲ့ရွာချတော့အဲ့ဒီအပေါကြီးကပြန်ပွပြီးတော့ပွင့်သွားတယ်အဲ့ဒါအပေါကြီးကြေအောင်သူမဆောင်နိုင်ဘူးအလောတကောအတင်းတိုးထွက်တာတိုးထွက်တော့အရေကုန်နေပါလေစုပ်ပြက်ပြီးတော့အမွှေးတွေပါလေကျွတ်ပြီးတော့သွေးတန်ရဲရဲနဲ့ကြီးကျယ်တဲ့ဆင်းရဲကိုသူခံစားရတယ် တနေရာရောက်မှအဲ့ဒီဆင်းကြီးကိုသူကြည့်ပြီးတော့ကြည်စမ်းဆင်းရဲလိုက်တာဒီဆင်းရဲဆင်းရဲကိုယ့်ရဲ့ဆင်းရဲဘာကြောင့်ဖြစ်တယ်လဲတဲ့သူအကြောင်းသူစဉ်းစားတာအဲ့ဒီတော့ဘာတွေ့လဲဆိုတော့မဆင်းမချင်းလိုချင်တဲ့လောဘဘာကိုသွားတွေ့လဲလောဘကိုသွားတွေ့တာဒီလောဘကြောင့်ငါဆင်းရဲရတာဒီလောဘကိုငါနှိပ်ကွပ်မယ်ဆိုပြီးတော့သူကအကြောင်းကိုရောက်လာတာနောက်ထပ်စတုဒ္ဓမြောက်ရောက်လာတာကဝဲ့ဝ
ဒီလိုမျိုးလူတွေကလည်းဆိုတော့သူတော်တဲ့မှာစားလျာတွေတလုံးများနေတာကိုသူကဘယ်လိုစဉ်းစားလဲဆိုတော့လူတွေနေတဲ့ရွာတွေရထဲကိုသွားပြီးတော့အစာရှာရရင်ကောင်းကောင်းမွန်မွန်ဗာလိမြန်တွေ့မလဲမသိဘူးဆိုပြီးတော့လူတွေနေတဲ့ရွာတွေကိုသွားပြီးတော့အစာရှာအဲ့ဒီမှာလူတွေကဒုတ်တွေခဲတွေဓာတ်တွေနဲ့သူ့ကိုလိုက်ကြတာဝဝင်ကြီးဆိုပြီးတော့စားမယ်ဆိုတော့လိုက်တာအဲ့ဒါဝဝင်ကြီးပြေးရတယ် ပြင်းရင်းနဲ့ပေါက်လိုက်တဲ့ခဲတလုံးကသူ့ရဲ့ခေါင်းကိုမှန်းပြီးတော့ခေါင်းဟက်တဲ့ကွဲတဲ့သွေးဆက်လက်နဲ့ဆက်ပြေးတယ်။ကံကောင်းတော့လွတ်သွားတယ်။အဲ့ဒါတိုးတဲ့ရောက်တော့သူထိုင်ပြီးတော့စဉ်းစားတယ်။ခွေးပြေးဝက်ပြေးသေပြေးရှင်ပြေးပြေးခဲ့ရတာသွေးတွေလည်းထွက်လို့ဒီရှင်ရဲ့ဘာကြောင့်တွေ့တယ်လဲလို့သူစဉ်းစားနေတယ်။စဉ်းစားတော့စားတဲ့ကတုံတုံထားတယ်ဗျ။အတိလောဘတဲ့ပိတ်
ထက်ပိုပြီးတော့လွန်ကဲတဲ့လောဘပေါ့ဗျာဟုတ်လားစာဝတ်နေရေးမှာမပြည့်စုံတဲ့လူကကားစီးကျင်တာမျိုးဖြစ်ခြင်းဖြစ်မယ်ပေါ့ဟုတ်လားအေးအဲ့ဒီလိုမျိုးကိုယ်နဲ့မတန်မရာတွေမှန့်ပြီးတော့စိတ်ရဲ့ပူလောင်မှုကိုကြံ့ကြံ့ဖန်ဖန်ယူကြတဲ့လူတွေအတ္တိလောဘဒါမျိုးပြောတာနော်အဲ့ဒီအတ္တိလောဘကြောင့်ငါဆင်းရဲတာလို့ဝက်ဝင်ကြီးကသိတော့အဲ့ဒီအတ္တိလောဘကိုနှိပ်ကွမယ်ဆိုပြီးတော့အကြောင်းကိုရောက်လာတာပြိဿံလေးကောင်ရောက်လာတယ်နော်အဲ့ဒီနေ့မှာပဲထူးထူးခြားခြားဦးဇင်းတို့ဘုရားလောင်းကြီးကဇံအပင်ရင်ရတယ်ဘာကြောင့်ရတယ်လဲဆိုတော့သူ့ရဲ့မာနကိုနှိပ်ကွနိုင်လို့အဲ့ဒါသူတယောက်တည်းနဲ့နှိပ်ကွတာတော့မဟုတ်ဘူးဗျအကြောင်းအထောက်ပံ့အရှင်ပြည့်စေကဗုဒ္ဓတပါးကလာပြီးတော့ကူညီတာနန္ဒမူလှိုင်ကူမာတရင်သုံးတော်မူတဲ့ပြည့်စေကဗုဒ္ဓမြတ်တီတဲကတပါလှမ်းပြီးတော့ကြည့်တဲ့အခါကျတော့ဖះလောင်းကိုမြင်တယ်ကြည်စမ်းမြင်ကောင်းခွာလိပန်းကောင်းအညွန့်ကျိုးဖြစ်နေတာဉာဏ်ပညာကြီးကျယ်ပါလက်ကင်နဲ့မာနကရှိကခံနေလို့ဇံပင်ရှင်မရရှာဘူးငါတော့ပြီးတော့ကူညီမယ်ဆိုပြီးတော့ပြည့်စေကဗုဒ္ဓအရှင်မြတ်ကကောင်းကင်ခရီးကနေဇံရင်စီးပြီးတော့ကြွလာတာအဲ့ဒါဦးဇင်းတို့ဘုရားလောင်းကြီးကသင်္ကန်းကျောင်းလေးထဲမှာနေနေတာ။ကျောင်းရဲ့ဘေးမှာခင်းထားတဲ့ကြောက်ဖြာကြီးပေါ်မှာအဲ့ဒီရှင်ပြည့်စေကဗုဒ္ဓအရှင်မြတ်ကတရင်သုံးတယ်။ရှော့တီသင်္ကန်းသံကြားတော့ဘုရားလောင်းရတိကကျောင်းထဲကနေထွက်လာ။ကြည်စမ်းငါနေရာကိုငါမပေးဘဲနဲ့ပိုင်စိုးပိုင်နဲ့ဝင်ပြီးတော့ထိုင်နေလိုက်တာ။ပင်ကိုကမှမာနကခက်ကြီးကြီးဆိုတော့ဘုံမင်းနဲ့သူ့ကိုဥထိတ်မထားရမလားဆိုတဲ့အတွေ့ဖြစ်ကောင်းဖြစ်မယ်ပေါ့နော်။အဲ့ဒါသူအင်မတန်စိတ်တူတယ်ဘုရားလောင်းကြီးအဲ့ဒါပြည့်စေကဗုဒ္ဓအရှင်မြတ်ကြီးရှိကိုသွားပြီးတော့လက်ဖြစ်တီးပြီးတော့ဟ
ဲသူရုပ်ပြက်လေလို့ဟဲလူရုပ်မှာဒီနာမနေနဲ့သွားလို့ပြောတာပါပဲအဲ့ဒီမှာပြည့်စည်ကဗုဒ္ဓအရှင်မြတ်ကသူတော်ကောင်းတင်ပေါင်းမဲ့ကြောင့်ဒီလောက်မာနတွေကြီးနေတာလေတကယ်ဆိုရင်သင်ဟာလာမဲ့ဗုဒ္ဓကဘာမှာလေးစုမြောက်ပွင့်မဲ့ဂေါတမဗုဒ္ဓဖခင်အလောင်းမဲ့သင်ရဲ့အဖေကဘဇူးဖြစ်လိမ့်မယ်သင်ရဲ့အမေကဘဇူးဖြစ်လိမ့်မယ်လက်ဝဲရံကဘဇူးလက်ရရံကဘဇူးဖြစ်လိမ့်မယ်လို့အနာဂတ်တွေကိုလာပြောနေတာအဲ့ဒါကိုဖခင်လောင်းကြီးကမကြတဲ့ချက်ကြတဲ့ချက်မာနတွေကနားကိုပိတ်ဆို့ထားတာနေမှာပေါ့ဗျာဟုတ်လားဖခင်ဖြစ်အောင်ဘလို့လို့ရမှာလဲဘာမှမမေးဘူးဒီတိုင်းကြီးတိုင်ကြီးတိုင်ထောင်ထားတယ်လို့တောင့်တောင့်ကြီးရက်နေတာမာနကြီးတဲ့လူဆိုတာအင်မတန်ခက်ထန်တယ်အင်မတန်တောင့်တင်းတယ်နေတာထိုင်တာကြီးကိုကဆိုတောင့်တောင့်တင်းတင်းကြီးအဲ့လိုဖြစ်တတ်တယ်ဟုတ်လားမြင်ရရင်မနှိမ့်မြို့စရာပုံတရားမာနကဖြစ်စေတယ်ဟုတ်လားတခါကြီးမိုက်များကျန်ကန်နေတဲ့ကတော့မာနကြီးတဲ့လူကိုမြင်လို့ရှိရင်ပတ်ဝန်းကျင်ဟာအစိတ်ပြင်းထန်တဲ့မွေးတကောင်ကိုမြင်တယ်လို့မျိုးတုံ့ပြန်တတ်တယ်လို့အဲ့ဒါလိုဥပမာပေးတယ်။မာနကြောက်စရာကောင်းတယ်နော်။အတိညာဝင်ပေါက်တွေကိုလည်းပိတ်တတ်တယ်နော်။အင်းအဲ့ဒီလိုပြည့်စုံကဗုဒ္ဓအရှင်မြတ်ကဘယ်နဲ့ကြောင့်မာနကြီးနေတာတုံးသင်ဖျားလောင်းပဲလို့ပြောတာကိုဖျားလောင်းကြီးကမကြတဲ့ချက်ကြတဲ့ချက်ဒီတိုင်းကြီးဖြစ်နေတာ။အဲ့ဒီတော့မှပြည့်စုံကအရှင်မြတ်ကပြည့်စုံကဗုဒ္ဓအရှင်မြတ်ကရုတ်တရက်ကောင်းဝင်ကိုပြန်ပြီးတော့ခြေဘွားတော်မှာကက်နေတဲ့မြူမုံတွေကိုဘုရားသောယသိရဲ့စံကြည်ကြားကိုကြအောင်တကိုးနဲ့ဖန်ဆင်းလိုက်တယ်။အဲ့တော့မော့ကြည့်တော့မျက်နာဘုံကိုမြူမုံတွေကြ။အဲ့ဒီတော့မှဘုရားသောကြီးကကြည်စမ်းငါမာနတွေဒါကြည်နေတာ။ငါပါလဲသူပါလဲအဲ့ဒီမှာစဉ်းစားတာဟုတ်လား။ငါမာနတာကြည်နေတာငါမှဘာဆွမ်းမှလည်းမရှိ။အဲ့ဒီလိုသူစဉ်းစားတယ်နော်။အဲ့ဒါနဲ့ဒီနေ့ဒီရက်အထိငါဇံပင်ကြီးမရတာဒီမာနကြောင့်ပဲဒီမာနကိုငါနှိပ်ကွပ်မယ်ဆိုပြီးတော့ကျောင်းသင်ကန်းလေးကိုဝင်သွားတာသူအမှားသူတိသွားတာနော်ပြည့်စုံကဗုဒ္ဓရှင်မြတ်ကတော့ကောင်းကင်ပြန်ကြွသွားပြီငါဘာမှလည်းမမေးလိုက်ရဘူးအဲ့ဒါနဲ့သင်ကန်းကျောင်းလေးရောက်တော့တရားနှလုံးကျင့်သုံးလိုက်တာအဲ့ဒီနေ့မှပဲဇံပင်ကြီးရတယ်ပေးတဲ့ရင်ကိုအကြောင်းကိုစဉ်းစားပြီးတော့ကိုမကောင်းတာကနေကိုဘာဖြစ်သွားတာလဲယုံထွက်သွားကြတာမကောင်းဘူးလားအဲ့ဒီမှာဘုရားလောင်းကအကြောင်းသင်္ကန်းပြင်မဲ့ထွက်တော့ခုနတုန်းကသရဝါလေးကောင်ကိုတွေ့တယ်အကျိုးအကြောင်းမေးတယ်ပေးသက်တို့ကိုဥစဉ်တို့ပြောပြပါပြီနော်ဒါကြောင့်သူတော်ကောင်းနေဆိုတာကိုအကြောင်းကိုစဉ်းစားပြီးတော့ကိုမကောင်းတာကိုမှန်ကြည့်ပြီးတော့အလှပြင်းနဲ့လူလင်မျိုးလုံးမပြူလို့မတင့်နေတာတွေမတတ်ရတာတွေကိုအမြန်ပဲဖယ်ရှားဖြစ်တဲ့အလေးရှိတယ်လို့ဒါလေးကိုသဘောပေါက်ပြီးတော့ကို့မကောင်းတာကိုကိုဖယ်ရှားဖို့ကြိုးစားရမယ်ဟုတ်ရဲ့လားနောက်တစ်ချက်ကို့ကောင်းတာကိုကိုစဉ်းစားပြီးတော့အားဖြစ်ဖို့လဲလိုသေးတယ်ဟုတ်ရဲ့လားကို့ကောင်းတာကိုကိုစဉ်းစားပြီးတော့ဘာဖြစ်ရမလဲအားဖြစ်ရမယ်ဗျကို့ဒါနတွေပြုထားတာမရှိဘူးလားပြန်တွေးပြီဆိုရင်ဘာဖြစ်လဲဝမ်းသာတယ်စာကာနုတ္တိဘာဝနာကိုဖြစ်တာဒါနနဲ့ဘာဝနာနဲ့ဘယ်ဟာကမြက်လဲဒါနနဲ့ဘာဝနာနဲ့ဘယ်ဟာကမြက်လဲဘာဝနာကမြက်တယ်လုံတုံးကဒါနလုပ်တယ်ပြန်စဉ်းစားတော့ဘာဝနာကိုဖြစ်တယ်စာကာနုတ္တိဘာဝနာကိုဖြစ်တယ်အရင်နဲ့အမြက်ကအတိုးကပိုကြီးနေတဲ့အတိပဲဟုတ်လားကိုယ့်ရဲ့သီလကိုကိုပြန်စဉ်းစားရင်ဘာဖြစ်လဲသီလနုဒ္ဓတိဖြစ်တယ်ဘာဝနာကိုဖြစ်တယ်ကိုကောင်းတာကိုကိုသိရတာဟာအင်မတန်ကြီးကျယ်တဲ့အမျက်ကိုရတယ်လို့ပြောချင်တာဟုတ်လားဒါကြောင့်ကိုဒါနာကိုကိုစဉ်းစားရမယ်ကိုရဲ့စွန့်လွတ်နိုင်စွမ်းအားပေါ့နော်ကိုသီလကိုကိုပြန်စဉ်းစားရမယ်ကိုရဲ့စောင့်စည်းနိုင်စွမ်းအားပေါ့နော်ဟုတ်လားမြတ်စွာဘုရားကတော့ညွှန်ကြားပါလေဗျာနတ်တွေရှိတယ်သူတို့ကောင်းလို့နတ်တွေဖြစ်သွားတာသူတို့မှသာလျှင်နတ်ပြည်ယောက်ျောင်းကောင်းမှုတွေရှိတာမဟုတ်ဘူးငါမှလည်းပဲကောင်းမှုတွေရှိတယ်လို့နတ်တွေကိုတတ်သိအရာထားပြီးတော့ကိုယ်ကောင်းတာကိုကိုယ်စဉ်းစားရင်လည်းဘာဝနာဖြစ်တယ်အဲ့ဒါဘာဘာဝနာလဲဒေဝတာနုဒ္ဓတိဘာဝနာဖြစ်တယ်ဟုတ်ရလားဘဝင်မြင့်ဖို့ပြောနေတာလားအားဖြစ်ဖို့ပြောနေတာလားအေးကိုယ်ကောင်းတာ
ကိုကောင်းတာကိုကိုတကယ်မြင်လို့ရှိရင်စဉ်းစားမိရင်အားတကယ်ဖြစ်တယ်ဗျဟုတ်လားဒါကြောင့်ကိုလှုပ်ထားတဲ့ကောင်းမှုကလေးတွေနဲ့ပတ်သက်ပြီးတော့စဉ်းစားကြရမယ်နော်ဟုတ်လားဒါနနဲ့ပတ်သက်ပြီးတော့လည်းစဉ်းစားသီလနဲ့ပတ်သက်ပြီးတော့လည်းစဉ်းစားဟုတ်ရဲ့လားအခုဆိုကြပါစို့ဓမ္မဒါနအလှူရှင်များဒါဥစဉ်ကရှေ့ကမြင်းနေတော့ပြောချင်စိတ်ပေါက်သွားတယ်ကိုလှုပ်လိုက်တဲ့ဒီလှုပ်ရကြောင့်တရားနာနေတဲ့ပုဂ္ဂိုလ်တွေဒီခွေကနေတစ်ဆင့်နာကြမဲ့ပုဂ္ဂိုလ်တွေအများကြီးအသိဉာဏ်တိုးတယ်လို့ကိုယ့်လောရက်ကိုကိုယ်စဉ်းစားလိုက်ရင်စိတ်ထဲမှာအာမဖြစ်ဘူးလားအာဖြစ်တယ်အသိဉာဏ်ကိုဝေတာဗျတန်ဖိုးအရှိဆုံးကိုပေးတာဗျပစ္စည်းတွေအများကြီးပုံပေးတာတဲ့အသိဉာဏ်ကိုပေးတာကမြတ်တယ်ဗျဟုတ်ရဲ့လားဘာကြောင့်လဲဆိုတော့အသိဉာဏ်ဆိုတာတန်ဖိုးဖြတ်လို့မရဘူးပစ္စည်းဆိုတာတန်ဖိုးဖြတ်လို့ရတယ်ပစ္စည်းဆိုတာကုံသွားတဲ့သဘောရှိတယ်အတိညာဆိုတာကုံသွားတဲ့သဘောမရှိဘူးလူသာသေးသွားတဲ့နောက်ဘဝထိဆက်တယ်အတိညာကအဲ့ဒီအတိညာဆက်သွားတာကိုပဲပညာပါရမီတွေထူးတယ်လို့ပြောတာပစ္စည်းဆိုတာအလွန်ဆုံးခံဒီတဘောပဲနော်ဒါကြောင့်ပစ္စည်းတဲ့အတိညာကအစစအရာရာအကြီးအသေးသာတဲ့အတွက်ကြောင့်ပစ္စည်းကိုပေးတာတဲ့တရားအတိညာကိုပေးတာမနှိုင်းစာနိုင်လောက်အောင်အကျိုးကြီးတယ်အဲ့ဒါလို့ကိုယ့်လောက်ရက်ကိုကိုပြန်စဉ်းစားဖို့မလိုဘူးလားအဲ့ဒီလိုစဉ်းစားရင်ဘာဖြစ်မလဲအာဖြစ်တယ်အာဖြစ်တယ်ဒီနေရာမှာတော့ဥစဉ်တို့ကကိုယ်တီလကိုကိုစဉ်းစားပြီးတော့ကိုယ်တီလကိုမြင်ပြီးတော့အာဖြစ်သွားရဲ့အာဖြစ်သွားတဲ့ယဟန္တာမထေရကြီးတစ်ပါးအကြောင်းကိုအချင်းချင်းပြောပြမယ်ကိုအကြောင်းကိုစဉ်းစားလို့အကျိုးရှိပုံနေပြောနေတာနော်သောတော်တုန်းကသူများအကြောင်းတွေစဉ်းစားလို့အကျိုးရုပ်ပုံနေပြောခဲ့ပြီနော်ဟုတ်လားအခုကိုအကြောင်းကိုစဉ်းစားလို့အကျိုးရှိပုံကလေးမြတ်စွာဘုရားလက်ထက်ကယဟန်တော်တပါသုံးတယ်တော့သင်္ကန်းတစ်လုံးတော့တပိတ်ဆောင်ပြီးတော့တရားနှလုံးကျင့်သုံးမယ်ဆိုပြီးတော့နေရာရှာတာတောဆက်တနေရာရွာနဲ့မနီးမဝေးမှာဂူကြီးတစ်လုံးတွေ့တယ်အဲ့ဒါနဲ့အဲ့ဒီဂူကြီးတွေကိုဝင်ကြည့်တော့ဟာဟန်ရလိုက်တာလေလုံးမိုးလုံးဇင်းညာလျှောက်ဖို့လည်းသိကောင်းတာပဲဆိုပြီးတော့ယဟန်တော်ကအဲ့ဒီကိုယ်ထဲမှာနေမယ်ဆိုပြီးတော့နေရရှိတယ်။အဲ့ဒါနေလိုက်တော့ဝမ်းမြောက်ဝမ်းသာပဲတရပိတရပိတိတွေဖြစ်လို့ဒါပေမဲ့ဝမ်းမသာနိုင်တဲ့တယောက်ရှိတယ်။အဲ့ဒါကဘာလဲဆိုတော့အဲ့ဒီကိုယ်ကိုစောင့်နေကိုယ်စောင့်နတ်သမီးကဝမ်းမသာဘူး။အစကတော့သူကဒီယဟန်တော်ကတရနှစ်ရနေမှနဲ့တူပါရဲ့ဆိုပြီးတော့သားလေးသမီးလေးလက်ဆော်တော်တဲ့တပင်မှာနေတာယဟန်တော်ပြန်မဲ့အချိန်ကိုစောင့်နေတာ။ယဟန်တော်ကသီလရှိတော့သူကအဲ့ဒီကူထဲမှာမနေနိုင်ဘူးသီလရှိတဲ့ယဟန်ရဲ့အပေါ်မှာအဲ့ဒီနတ်ကမနေနိုင်ဘူးမနေနိုင်တော့သူထွက်ခွာပေးရတယ်ထွက်စီခြင်းလာပြီပြန်စီခြင်းလာပြီတရက်နှစ်ရက်နေမှနဲ့တူပါရဲ့လို့အောက်မေ့နေတာအဲ့ဒါယဟန်တော်ကဒီဝါတွင်တရင်လုံးဒီမှာတရင်သုံးမယ်လို့လဲတန်တိဋ္ဌံချလိုက်ရုံအဲ့ဒီနတ်ကလုံးဝမကျေနပ်တော့ဘူးအဲ့ဒီနတ်သမီးကအဲ့ဒါနဲ့ဘာလုပ်လဲဆိုတော့ဒီယဟန်ကိုသူနှင်ထုတ်ခြင်းတယ်ဒါပေမဲ့ယဟန်ကိုနှင်ထုတ်เสียရလက်ဆုပ်လက်ကင်ပြုတ်เสียရအပြစ်အနာအစာကတခုမှမရှိဘူးဖြစ်နေတယ်တကယ်လို့အဲ့ဒီယဟန်ကသီလထိုက်တဲ့လောက်ပျက်စီးနေမယ်ဆိုရင်အဲ့ဒါကိုထောက်ပြီးတော့အဲ့ဒီယဟန်ကိုဂူထဲကနေအဲ့ဒီနတ်သမီးဟာနှင်ထုတ်ပါဒါပေမဲ့အဲ့ဒီယဟန်ကသီလကအဲ့ဒါလောက်စင်ကြဲနေတယ်သူနှင်ထုတ်လို့မရဘူးဖြစ်နေတယ်အဲ့ဒါနဲ့ယဟန်ကိုသီလပျက်စီးအောင်ဆိုပြီးတော့အကောက်ကြံတယ်အဲ့ဒီနတ်သမီးကဘယ်နဲ့လုတ်တယ်ဆိုတော့အဲ့ဒီယဟန်ဆွမ်းခံတဲ့အိမ်ကကလေးတယောက်ကိုဝင်ပူးတယ်အဲ့ဒီနတ်သမီးကဝင်ပူးတော့ဝူဝါဝါအဲ့လိုပူးပြီးတော့ရှောက်ပြောနေတော့ဒကာကြီးဒကာမကြီးများကဟာဘာဖြစ်လဲမသိဘူးအဲ့ဒီမှာပူးနေတဲ့အဲ့ဒီနတ်ကပြောတယ်သင်တို့ဆွမ်းလောင်းနေတဲ့ဂူထဲမှာတရင်သုံးတဲ့ယဟန်တော်ကြီးကရှိန်ကိုလေးနင်းနေလောက်တောင်းပြီးတော့ကျွေးလိုက်ရင်ငါထွက်သွားမယ်အဲ့ဒါဆိုယောဂါပြောက်ဟာကျုပ်တို့ကိုကိုယ်တဲ့ဘုန်းကြီးကရှေးကူတဲ့ဘုန်းကြီးမဟုတ်ဘူးဒါကြောင့်မို့လို့ရှင်းကိုလည်းရှိမှာမဟုတ်ဘူးရှင်းကိုမရှိရင်ຫນွေဂျူလေးနည်းနည်းလောက်သွားတောင်းကြည့်ဘုန်းကြီးဆိုတာဆေးမကူကောင်းဘူးလေဘုန်းကြီးကိုဆေးဆရာဖြစ်အောင်လုပ်ပြီးတော့သီလပြည့်စည်အောင်အကောက်ကြံနေတာအဲ့ဒီနတ်သမီးကအဲ့ဒီလိုပြောတဲ့အခါကျတော့အဲ့ဒီပူးနေတဲ့နတ်သမီးကဘာဆက်ပြောတော့ဆိုတော့အဲ့ဒါလို့ဆိုရင်မြတ်ဗုဒ္ဓကအဲ့ဒီယဟန်တော်ဆွမ်းခံကြွလာတဲ့အခါခြေစည်းရည်ပြင်မှာခြေစည်းပြီးတော့အဲ့ဒီခြေစည်းရည်ကိုခွနဲ့ခံပြီးတော့တင့်ရသားရဲ့ခေါင်းကိုလောင်းမယ်ဆိုရင်ယောဂါပျောက်စီရမယ်သူဖန်ဆားထားတဲ့ယောဂါပေါ့ဗျာ
အဲ့ဒီလိုပြောတော့တခါကြီးဒီကမကြီးများအဲ့လောက်တော့ဖြစ်ပါလေဆိုပြီးတော့နောက်နေ့ယဟန်တော်ကြွလာတော့အဲ့ဒီလိုပြောတော့နတ်ကခွာသွားရောပေါ့ဟုတ်လားနောက်နေ့ယဟန်တော်ကြွလာတော့အဲ့ဒီယဟန်တော်ရဲ့ခြေတော်အစုံကိုရေးဆေးပြီးတော့အောက်ကခြေသေးကြီးခံထားတယ်ခံထားပြီးတော့သူ့သားရဲ့ခေါင်းကိုလောင်းပေးတယ်ယဟန်တော်ကတော့ဘာလို့လို့လုံမတော့မသိပါဘူးခြေသေးကြီးယူတော့ယူသွားပေါ့သူဘာမှမသိပဲကိုဟုတ်လားအဲ့ဒါနဲ့ဆုံးခါဆုံးဖုံးပေးပြီးတော့သူ့ဂူတဲကိုပြန်ကြွလာတော့ဂူဘဝမှာအဲ့ဒီနတ်သမီးကခတ်တီတီရက်ပြီးတော့လက်ညှိုးငေါက်တောက်ထိုးတယ်တဲ့ယဟန်တော်ကနှုတ်ကလည်းမြွက်ပြီးတော့ပြောတယ်တဲ့ဘယ်လိုပြောလဲဆိုတော့ရှေးဆရာကြီးဂူတဲကိုမလာခဲ့ပါနဲ့လို့အဲ့ဒါလိုပြောတယ်တဲ့အဲ့ဒီတော့အဲ့ဒီယဟန်တော်ကစဉ်းစားတယ်ငါလည်းဘယ်သူမှရှေးမကူရပါဘူးအသင်ပါလိပြောနေတာတော့သင်ပါရှိမကူရမလဲနော်သင်ရဲ့ခြေစည်းရေးပြီးပြီးတော့သင်ရှိကူခဲ့တာမဟုတ်လားယောဂပြောက်အောင်သင်လုပ်ခဲ့တာမဟုတ်လားအဲ့ဒီတော့ယဟန်တော်ကစဉ်းစားတယ်ဘာလဲဒီနတ်ငါလဲရှိမကူပဲနဲ့ငါ့ကိုရှိကူအောင်သူကဖန်ဆားပြီးတော့ခြေစည်းရေးပြီးစီပြီးတော့ငါ့ကိုရှိစီရဖြစ်အောင်လုပ်တာကိုသဘောပေါက်သွားတယ်အဲ့ဒါနဲ့သူကစဉ်းစားတယ်ဆက်ပြီးတော့သူအကြောင်းသူစဉ်းစားတယ်ဩငါဟာနတ်တစ်ပါးကတောင်မှအပြစ်ရှာလို့မရအောင်ရှင်ကျဲတဲ့ငါပါလားငါကိုအပြစ်ရှိအောင်ကြံဖန်ပြီးတော့သူလုပ်ရတယ်အဲ့ဒါနဲ့သူဆက်ပြီးတော့ဇက်တိုက်ကြီးဆက်ပြီးတော့စဉ်းစားတယ်ငါတိမ်ဝင်ပြီးတော့ယဟန်ဖြစ်တဲ့အချိန်ကဆက်ပြီးတော့ငါပဲသိခါဖို့မှစေတနာနဲ့တကွလွန်ကျူးခဲ့တာမရှိဘူးငါတိလာသိရှင်ကျဲတာပဲပီတိတွေဖြစ်လာပြီနော်ပေးတဲ့ရဲ့သူ့ရဲ့ကောင်းတဲ့အချက်ကိုသူစဉ်းစားမှီသွားပြီနော်ရဆဲပြီးတော့စဉ်းစားရင်းနဲ့ပီတိတွေကတိတ်ပြီးတော့ဖြစ်လာတော့အေးချမ်းမှုဆိုတဲ့ပတ္တိကိုကူးသွားတယ်ကိုယ့်ရဲ့သီလပြည့်စုံတာကိုစဉ်းစားမိတော့ပီတိဖြစ်တယ်ပီတိကနေပတ္တိဖြစ်တယ်ဝင်ဆက်မပြတ်စီနဲ့နော်လေးနဲ့တားလေးဆက်ပြောတော့မှာဟုတ်လားပတ္တိဖြစ်လာတော့ငြိမ်းအေးလာတော့ဘာဖြစ်တုံဆိုတော့ဒုက္ခချမ်းသာလာတယ်ပီတိဖြစ်တော့ပတ္တိဖြစ်တယ်ပတ္တိဖြစ်တော့ဒုက္ခဖြစ်တယ်ချမ်းသာလာတော့တည်ငြိမ်လာတယ်ဒုက္ခဖြစ်ရင်တမာတိဖြစ်တယ်တမာတိဆိုတာချမ်းသာမှဖြစ်တာဗျစိတ်ချမ်းသာလာမှတည်ငြိမ်လာစိတ်ဆင်းရဲနေဘယ်တည်နေပါလဲရောက်ရက်ခတ်နေပြီဟုတ်လားတည်ငြိမ်လာပြီတမာတိဖြစ်လာပြီဆိုတော့ယထာဘူတဟုတ်သည့်အတိုင်းမှန်သည့်အတိုင်းမြင်လာတယ်စိတ်ကငြိမ်မှမှန်တာကိုမှန်တဲ့အတိုင်းမြင်လာဟုတ်လားအဲ့ဒီယထာဘူတဟုတ်သည့်အတိုင်းမှန်သည့်အတိုင်းမြင်တော့โอ้ဘဝဆိုတာတကယ်စင်စစ်ဆင်းရဲတွေတိဆောက်ထားတာကိုလို့အမှန်တိုင်းမြင်တဲ့အတွက်ကြောင့်ငြင်းငွေလာတယ်တဲ့ဆိုလိုတာကဉာဏ်တဆင့်တက်သွားတယ်အမှန်မြင်ပြီးတော့ငြင်းငွေသွားတာအမှန်မြင်တော့ငြင်းငွေเสียကြီးလို့တိလို့ငြင်းငွေเสียမှုလို့ငြင်းငွေသွားတာတရားကသူ့ကိုငြင်းငွေအောင်လှုပ်လိုက်တာမဟုတ်ဘူးဟုတ်လားကိုယ့်ရဲ့အတိညာဏ်ကငြင်းငွေเสียကြီးလို့တိလို့ငြင်းငွေသွားတာဟုတ်ရဲ့လားအဲ့ဒီညီငွေရာကနေပြီးတော့ဘာဖြစ်တော့နိဗ္ဗိနဉာဏ်ကနေတက်မတ်မှုကင်းတဲ့မဲ့ဉာဏ်နဲ့ဖြစ်သွားတာမဲ့ဉာဏ်ကနေတဖန်ငြိမ်းအေးတဲ့ဖူဉာဏ်ဖူဉာဏ်ကနေကိုယ့်ရဲ့ကိလေသာပယ်ပုံတွေကိုပြန်ပြီးတော့စဉ်းစားဆင်ញင်တဲ့ပိစဝေခနာဉာဏ်ဉာဏ်နေအစဉ်စဉ်တက်ပြီးတော့အဲ့ဒီယဟန်တော်သည်ယဟန္တာဖြစ်သွားတယ်ဟုတ်လားကိုကောင်းတာကိုကိုမြင်ပြီးတော့အားတွေအစင့်စင့်တက်ပြီးတော့အည်အသွေးတွေအစင့်စင့်မြင့်မသွားဘူးလားမြင့်သွားတယ်ဒါကြောင့်ဒါနပြုပြီးရင်စဉ်းစားသီလဆောက်တည်ပြီးရင်စဉ်းစားဟာကောင်းတာလေးတွေလှုပ်ရနေတယ်အရာတော်တယ်အဲ့ဒီလိုစဉ်းစားတော့တေချာပေါက်စိတ်ချမ်းသာလိမ့်မယ်အဲ့ဒီစိတ်ချမ်းသာမှုတွေထက်ချီးတလဲလဲဖြစ်ပြီးဆိုလို့ရှိရင်တည်ငြိမ်မှုတွေဖြစ်ပြီးတော့ဉာဏ်တွေဟာတဖြည်းဖြည်းနဲ့ရှင်းလာလိမ့်မယ်ဒါမြတ်စွာဘုရားသင်္ကုတ္တပါဠိတော်မှာအာကင်ခေယသုတ်တံဆိုပြီးတော့ဟောထားတာရှိတယ်။သီလပြည့်စုံရင်အစင့်စင့်ဉာဏ်ဒီအလိုလိုတက်သွားတဲ့အကြောင်းဘာတွေဖြစ်ပါစေလို့ကိုကဆန္ဒပြုရတာမဟုတ်ဘူးတရားသဘောကိုကအလိုလိုဖြစ်သွားတာ။သဘောပေါက်လား။ဒါကြောင့်ကိုယ်သီလကိုစဉ်းစားပြီးတော့ကိုကောင်းတာလေးကိုကြည့်ပြီးတော့အားဖြစ်ဖို့ကြိုးစားရတာကလည်းကြိုးစားရချို့မနှက်ဘူးလား။နှက်တယ်။တက်တယ်အနေနဲ့အဲ့ဒီယဟန်တော်ကိုဥစဉ်တို့ထုတ်ပြန်လိုက်ပါလေ။ဟုတ်လား။အဲ့ဒီမှာအဲ့ဒီယဟန်တော်ကအဲ့ဒီကူထဲမှာပဲဝါတွင်ကာလတည်င်းသုံးသွားတယ်။အဲ့ဒီတော့ဒါကိုယ့်အကြောင်းကိုစဉ်းစားရင်းနဲ့မကောင်းတာမြင်လည်းပဲအကျိုးရှိတယ်။ကောင်းတာမြင်လည်းပဲအကျိုးရှိတယ်။
မကောင်းတာမြင်တော့လွတ်အောင်ကြိုးစားတယ်ကောင်းတာမြင်တော့အားရှိတယ်ခုဦးဇင်းတို့တရားရဲ့နောက်ဆုံးအပိုင်းကိုယ့်အကြောင်းကိုစဉ်းစားတာတဲ့အစ်စ်မြင့်နဲ့ကိုယ့်အကြောင်းကိုတိအောင်လုပ်တဲ့အလုပ်ဒါကတော့အစ်စ်အမြင့်ဆုံးအပိုင်းကိုရောက်လာပြီဒီတရားမှာလေစောတော်တုန်းကသူများကကိုယ့်ကိုမုန်းလို့ပြောတဲ့စကားတွေနှလုံးမသွင်းနဲ့သူများဘာတွေလုပ်တယ်မလုပ်ဘူးဆိုတာကိုအလုပ်တစ်ခုလို့သဘောမထားနဲ့လို့သူအကြောင်းနဲ့ပတ်သက်ပြီးတော့ခေါင်းထဲမှာနေရာမပေးဖို့ပထမပိုင်းမပြောခဲ့ဘူးလားပြောခဲ့တယ်ကိုဘာတွေလုပ်တယ်ကိုဘာတွေမလုပ်ရသေးဘူးဆိုတာကိုစဉ်းစားရမယ်လို့ခုနကတည်းကဒီပိုင်းပြောခဲ့တယ်နော်အေးအခုကိုရဲ့အကြောင်းကိုကိုကိုယ်တိုင်သိအောင်ကြိုးစားရမယ်တကယ်တမ်းဦးဇင်းတို့တဲ့တဲ့ပြောရရင်အရိယာဖြစ်တယ်ဆိုတာကိုအကြောင်းကိုတကယ်သိသွားတာဗျခုတက္ကသမားတို့ဦးဇင်းတို့ပုထုဇဉ်တွေဆိုတာကိုယ့်အကြောင်းကိုတကယ်မသိကြသေးဘူးဟုတ်လားကိုယ့်အကြောင်းကိုကိုယ်မသိသေးတဲ့အစိတ်အပိုင်းကိုယ်မသိသေးတဲ့နယ်ပယ်တွေအများကြီးရှိသေးတယ်ဟုတ်ရဲ့လားအဲ့ဒါဟုတ်လားစိတ်ပိုင်းဆိုင်ရာပိုးပြီးတော့များတယ်မသိတာစိတ်ပိုင်းဆိုင်ရာမဆိုထားနဲ့ဗျရုပ်ပိုင်းဆိုင်ရာတော့ကိုယ်မသိသေးတဲ့အကြောင်းတွေအများကြီးရှိတယ်အထဲထဲမှာအဆုတ်ကအလုတ်ကလေးလှုပ်တယ်အသေးကအလုတ်ကလေးလှုပ်တယ်ဦးကအလုတ်ကလေးလှုပ်တယ်ဟာမသိတာတွေအများကြီးပဲဟင်ตัวตูชินနေတာပဲကိုဘာမှမသိဘူးအဲ့ဒီရုပ်ပိုင်းဆိုင်ရာကိုအကြောင်းကိုကိုတကယ်သိတယ်ဆိုရင်တောင်မှအဲ့ဒါအရိယာဖြစ်နိုင်နေဗျာနော်ကာယကတာတတိဆိုတာကိုရဲ့ရုပ်ပိုင်းဆိုင်ရာကိုအကြောင်းကိုကိုသိအောင်ညွှန်ကြားတာပေါ့လားဘာမှတင့်နေတာတန့်ရှင်းတာဘာမှမရှိဘူးတကယ်စင်စစ်နာကျင်ကြိုက်ခဲတာတွေမတန့်ရှင်းတာတွေမဟုတ်တဲ့တရားတွေရှုနေတာလို့သိအောင်ဒါရုပ်ပိုင်းဆိုင်ရာဒါပဂတိမျက်စိနဲ့တော့မြင်နိုင်တယ်နော်ဒကာကြီးများဒါကိုအကြောင်းကိုသိအောင်လုပ်ရတဲ့အလုပ်ဟာဘလောက်အကျိုးကြီးတယ်လဲဆိုတာပြောပြတာစိတ်ပိုင်းဆိုင်ရာနာမ်ပိုင်းဆိုင်ရာခံစားမှုပိုင်းဆိုင်ရာတွေမှာပိုးရှုပ်ထွေးတယ်မသိသေးတာတွေအများကြီးပဲအဲ့တော့ကိုအကြောင်းကိုသိလို့ရှိရင်တရားဓမ္မတို့ဦးဇင်းတို့တွေကိုအခက်အခဲကိုကိုလွတ်ငြိမ်းအောင်လုပ်လို့ရတယ်ကိုအကြောင်းမှာကိုမသိဘူးဆိုရင်ကိုအခက်အခဲကိုကိုဘယ်လိုလုပ်လွတ်အောင်လုပ်လို့ရမလဲခုတရားဓမ္မတို့ဦးဇင်းတို့တွေလူတိုင်းမှာအခက်အခဲကိုစီရှိတယ်နော်ရှိတယ်နော်တကကြီးများဟုတ်လားအဲ့ဒါကိုအမှန်တိုင်းသိရမယ်အဲ့တော့အဲ့ဒီအခက်ခဲအဲ့ဒီအကျက်တဲတွေကိုပြေလည်ခြင်းနဲ့ဆိုရင်ကိုအကြောင်းကိုသိအောင်ကြိုးစားရမယ်ဒါကဟောဟာရတစ်မျိုးနဲ့နားလည်အောင်ပြောတာတကယ်စင်စစ်ကိုအကြောင်းကိုသိအောင်ကြိုးစားတယ်ဆိုတာတတိပဌံတရားကိုအားထုတ်ရတယ်လို့ပြောတာပါပဲဟုတ်လားကိုတတိပဌံတရား၄ပါးရှိတယ်လေရုပ်ပိုင်းဆိုင်ရာကိုသိအောင်ကြည့်ပြီးတော့တိအောင်လုပ်နေတဲ့တတိပဌာန်ဟုတ်လားကာယ ानु ပတ္တနာတတိပဌာန်နောက်ဝေဒနာပိုင်းဆိုင်ရာတိတယ်နောက်စိတ်ပိုင်းဆိုင်ရာတိတယ်နောက်တရားသဘောဆိုင်ရာတိတယ်ကာယဝေဒနာစိတ်ဓာဓမ္မဟုတ်လားအဲ့ဒီမှာယုတ်ကပထမဦးဆုံးတိတ်ထင်ရှားတဲ့အတွက်ကြောင့်ပထမဦးစွာယုတ်ပိုင်းဆိုင်ရာကိုအရင်တိအောင်ကြည့်တဲ့အလုပ်ကိုအရင်လုပ်ရတယ်အာနာပါနဝင်လေထွက်လေကိုမှတ်မယ်ဟုတ်လားထိုင်ရင်ထိုင်တယ်လို့သိမယ်၊သွားရင်သွားတယ်လို့သိမယ်။ဟုတ်လား။ပူရင်ပူတယ်လို့သိမယ်၊အေးရင်အေးတယ်လို့သိမယ်။ဘယ်သူအကြောင်းဘယ်သူသိနေတာလဲ။ကိုယ်အကြောင်းကိုသိနေတာ။သိပါများလာရင်ဉာဏ်ကထက်လာတာ။ရှေ့ဆက်ပြီးတော့အဲ့ဒီလိုရုပ်ပိုင်းဆိုင်ရာကိုသိပါများလာရင်ဦးဇင်းတို့အကျဉ်းကြီးပြောရင်တရားရှည်သွားမယ်နော်။ရုပ်ပိုင်းဆိုင်ရာကိုသိပါများလာရင်စိတ်ပိုင်းဆိုင်ရာနာမ်ပိုင်းဆိုင်ရာကိုတဖြည်းဖြည်းနဲ့သိလာတယ်။စိတ်ဟာရုပ်ထက်ပိုပြီးတော့သိဖို့ခက်ခဲတယ်ဗျ။အဲ့ဒီမှာစိတ်ပိုင်းဆိုင်ရာဘာတွေသိလာမလဲဆိုလို့ရှိရင်ကိုယ့်ရဲ့မကောင်းတဲ့စိတ်ဓာတ်ကလေးတွေကိုသိလာတယ်။လောဘတွေဖြစ်လာတာသိလာတယ်၊ဒေါသတွေဖြစ်လာတာသိလာတယ်။တခါတလေကြတော့လည်းပဲအလောဘအဒေါသကောင်းမြတ်တဲ့စိတ်ကလေးတွေဖြစ်တာလည်းရှိလို့အဲ့ဒါလည်းသိလာတယ်။သိရင်ဘာအကျိုးရှိမှလဲလို့ဒါလေးဆက်ပြီးတော့စဉ်းစားကြည့်။လောဘဒေါသမောဟတွေကိုမြင်မှများသိပါများလာတော့အော်လောဘဖြစ်ရတာဟာအင်မတန်ပင်ပန်းတကူလို့ကိုယ့်ကိုသိလာတယ်။နော်တခါကြီးများဟုတ်လားဒေါသဖြစ်တာကိုတိလာပါများတော့အော်ဒေါသဖြစ်ရတာဟာအင်မတန်ပူလောင်တကူအင်မတန်အကျိုးနည်းတကူလို့ကိုယ့်ကိုတိလာတယ်ပိဿယသူများပြောလို့တိတာလားကိုကိုတိုင်းလက်တွေ့ကိုတိတာလားမတဲ့တဲ့အစာကိုစပြီးတော့ကိုယ့်ကိုအနေခက်လာတဲ့အခါမျိုးကြုံဘူးလားကြုံဘူးတယ်နော်ကိုမတဲ့တဲ့အစာကိုစပြီးတော့အနေခက်လာတယ်တော်တော်ကြောက်သွားတယ်ဒီအစာကိုလေကိုယ်ကိုယ်တိုင်လက်တွေ့မကြုံခင်တုန်းကတော့သူများကပြောတယ်ဟာဘယ်အစားအစာနဲ့ဘာနဲ့ရောစာရင်မတည့်ဘူးဟာတော်တော်ဆိုးတာပဲသိခံစားချက်မရှိ
ိုယ်တိုင်စားလို့ကိုယ်တိုင်မတည့်လို့ကိုယ်တိုင်ခံစားလိုက်ရပြီဆိုတော့မသိဘူးလားသိတယ်အခုတရားတွေကစာအုပ်တွေထဲမှာလည်းအများကြီးရှိတယ်ဘုန်းကြီးတွေလည်းအများကြီးဟောနေတာပဲလေအခုကိုယ်အကြောင်းကိုသိတယ်ဆိုတာကကိုယ်တရားကိုကိုပြန်နာတာသိတယ်ဘာလို့တဲ့ကိုယ်တရားကိုကိုပြန်နာတာလောဘဒေါသဖြစ်တာကိုမိအောင်ဖမ်းကြည့်လောဘဖြစ်စေဒေါသဖြစ်စေလေးကိုမိအောင်ဖမ်းကြည့်ပြန်မှန်သိကြည့်တိကျင်ဩဖြစ်ခြင်းမှလည်းပူလောင်တကူဆင်းရဲတကူဘာကောင်းကျိုးမှမရှိတက်တက်အကျိုးမဲ့ကိုဆောင်ကျင်းဖို့ဒီတရားလေးတွေကဖြစ်တကူလို့အဲ့ဒီတရားကပဲကိုယ့်ကိုတရားဟောတာတနည်းအားဖြင့်လောဘကပဲကိုယ့်ကိုတရားဟောလိုက်တာငါဘလောက်ပူလောင်နေဆိုတာမင်းသိလားလို့သူကပြောတာဒါပေမဲ့သူကတော့အမြဲတမ်းတရားဟောပါတယ်လောဘဖြစ်တဲ့ခန္ဓာကိုယ်ကတော့ပူလောင်တာပဲထူးခြားတာကကိုယ်မသိလိုက်တာနဲ့သိလိုက်တာဒါပဲกว่าတော့လေဟင်ဒီကမကြီးတွေအဲ့ဒါဟုတ်လားဒေါသကတော့အမြဲတမ်းဖြစ်နေတာပဲလေအခါအားလျော်ဆိုတာပေါ့လေအမြဲတမ်းတော့မဟုတ်ဘူးပေါ့ဖြစ်เสียကြုံတိုင်းဖြစ်နေတာပဲသူဖြစ်တိုင်းလဲခန္ဓာကိုယ်ကိုပူလောင်တဲ့အကျိုးတရားတွေခန္ဓာကိုယ်ကိုဆုပ်ယုပ်စေတဲ့ဓာတ်တတိတွေဖြစ်အောင်သူအမြဲတမ်းလုပ်နေတာပဲသူကတော့သူ့အလုပ်သူလုပ်ပြီးတော့အကျိုးမဲ့ကိုဆောင်ကျင်းပြီးတော့ဖြစ်ပြီးတော့ပြတ်သွားတာပဲကိုယ်ကတိလိုက်တာနဲ့မတိလိုက်တာပဲကွာတယ်အဲ့ဒီလိုမတိလိုက်တဲ့အခါကျတော့လောဘဒေါသကိုကြောက်ရကောင်းမှလည်းမတိဘူးလောဘဒေါသကိုဖယ်ရကောင်းမှလည်းမသိဘူးဒါကြီးနဲ့ပဲနေနေတာပဲအဲ့ဒီတော့ကိုယ်အကြောင်းကိုသိပါများလာတော့ဩလောဘဒေါသဆိုတာသူတော်ကောင်းကြီးတွေပြောတဲ့အတိုင်းမကောင်းဘူးဆိုတာတကယ်ပါလားလို့အဲ့ဒီမှာတကယ်ပါလားဆိုတာလေးပါလာတယ်စာအုပ်ကိုဖတ်တိုင်းတကယ်ပါလားလို့ခံစားလို့မရဘူးနော်တကယ်ကိုယ့်အကူမြင်အောင်ကြည့်ဟုတ်လားအေးအဲ့ဒီလိုမကောင်းတာကိုမကောင်းဘူးလို့သိရင်ရိုးရိုးလေးပြတရားဆိုတာโอ้မကောင်းတာဆိုတာတကယ်မကောင်းတာပါလားအခုဒကာမတို့ဦးဇင်းတို့တွေကမျက်စိလဲနေတယ်မကောင်းတာကြီးကိုကောင်းတယ်လို့ထင်နေတယ်ဗျဖရာယန္တာတွေကမဟုတ်ဘူးလားလောဘဖြစ်ရင်ဆင်းရဲမယ်လို့ဟောတယ်ခမရတို့ကျုပ်တို့ကစိတ်แท้ကမတိမတညင်းနေတယ်လောဘဖြစ်တိုင်းဆင်းရဲတယ်ဆိုတာဟုတ်ပါမလားဒါကြောင့်လောဘကိုကြောက်ရကောင်းမှလည်းမတိဘူးလေဒါကြောင့်ကိုတရားကိုကိုပြန်နာတယ်ဆိုတာကိုအကြောင်းကိုသိအောင်လုပ်တာဒါမကောင်းတာကိုသိပြီးတော့မကောင်းမှုကနေလွတ်အောင်တမျိုးယုံမြန်တာပဲเนาะနောက်ကောင်းတာကိုသိတော့လဲစိတ်ထဲမှာသဘောပေါက်တယ်ရှင်းတယ်ဩကောင်းတဲ့သဘောလေးတွေဖြစ်ရတာဟာအင်မတန်ကောင်းတကူလို့ယူယူလေးเนาะဒကာကြီးများဟုတ်လားကောင်းတဲ့သဘောလေးတွေကောင်းတဲ့စိတ်ကလေးတွေဖြစ်ရတာအင်မတန်သက်သာတကူအင်မတန်ငြိမ်းချမ်းတကူလို့သိတယ်သိတော့ကောင်းခြင်းနဲ့စိတ်တွေပို့ပို့ပြီးတော့ပေါက်လာတယ်အဲ့ဒီတော့ဘာလဲဆိုတော့မကောင်းတာကိုမကောင်းမှန်သိပြီးတော့မကောင်းမှုကနေတဖြည်းဖြည်းနဲ့ဝေးဝေးသွားတာကောင်းတာကိုကောင်းမှန်သိပြီးတော့ကောင်းတာတွေတစတစများများသွားတာဒါကြောင့်ကိုယ်အကြောင်းကိုသိရတာအကျိုးမများဘူးလားများတယ်နောက်ဆုံးရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာကိုတတိထားပြီးတော့ကြည်ပါများလာပြီးသိပါများလာပြီးဆိုလို့ရှိရင်ဩတကယ်စင်စစ်ကတော့ဒုက္ခတွေကြီးစုပုံထားတဲ့အစုအပုံကြီးပါလားလို့တဖြည်းဖြည်းမှာတနည်းနည်းမှာမသိဘူးလို့ပြောလို့ရမလားမရဘူးသိလာနိုင်တယ်နော်အေးအဲ့ဒါလို့တစ္ဆာဆိုင်အောင်ပိဋကဘာဆိုင်အောင်တစ္ဆာဆိုင်အောင်တစ္ဆာဆိုတာ၄ပါးရှိတယ်လို့ဒီပိဋကကြီးသိတယ်နော်ဒီခန္ဓာကိုယ်ကြီးဆိုတာတကယ်စင်စစ်ဒုက္ခတွေရဲ့အစုအပုံကြီးချမ်းသာဆိုလို့ဘာလေးမှမရောဘူးတဲ့ကိုယ်လက်ခန္ဓာလက်မခန္ဓာတစ်ပိုင်းကိုသိတာမသိတာတစ်ပိုင်းတော့အမှန်ကအမှန်ပဲလေအဲ့ဒါလို့ခန္ဓာကိုယ်ကြီးဟာဒုက္ခဒုံဒုက္ခခဲကြီးပါဆိုတာလောကကြီးရဲ့ပထမသစ္စာဟုတ်လားဒုက္ခမှန်သမျှသည်လိုချင်မှုကြောင့်ဖြစ်တယ်ဆိုတဲ့လောဘဒိသာနဲ့ဒုက္ခအလုံးကိုဖန်တီးသူဆိုတဲ့ဒုတိယသစ္စာဟုတ်လားလောဘနည်းရင်နည်းသလောက်အေးချမ်းတယ်ဆိုတဲ့လောဘချုပ်မှသာလေတကယ်ဒုက္ခချုပ်တာဆိုတဲ့တတ္တိယနိရောဓသစ္စာဟုတ်လားအဲ့ဒီလောဘချုပ်လို့ဒုက္ခချုပ်တယ်ဆိုတဲ့နိဗ္ဗာန်ကိုရကျင်တယ်ဆိုရင်တနည်းအားဖြင့်ချမ်းသာစေချမ်းသာမှန်ကိုရကျင်တယ်ဆိုရင်မမြဲတာကိုမမြဲဘူးလို့အမှန်အတိုင်းသိတဲ့တမ္မာဒိဋ္ဌိခေါင်းဆောင်တဲ့မဂ္ဂင်၈ပါးကိုပွားများခြင်းမှတပါးအခြားနိလန်းမရှိဘူးလို့ဒုက္ခငြိမ်းချောင်းအကျင့်မြတ်ကိုဒါသာလင်ဟုတ်တယ်လို့မကသစ္စာရဲ့အပေါ်မှာသိမြင်နားလည်လာတဲ့သလုထမြောက်မကသစ္စာဟုတ်ရလားခုတက္ကမတို့ဦးဇင်းတို့ကမကသစ္စာရဲ့တန်ဖိုးလည်းသိနားမလဲဘူးလေဟုတ်လားဒ
ဒုက္ခငြိမ်းအောင်ဒီပြင်းဤတွေနဲ့လည်းပဲလှုပ်လို့ရသေးတယ်လို့ထင်နေတာတွေရှိသကိုဗျတကယ်စင်စစ်ဒုက္ခငြိမ်းအောင်မက်ခင်အကျင့်ကိုကျင့်ခြင်းကလွယ်လို့အခြားအလုံးမရှိဘူးတနည်းအားဖြင့်ဒုက္ခငြိမ်းအောင်ကိုယ်အကြောင်းကိုသိအောင်လှုပ်ခြင်းမှတပါအခြားအလုံးမရှိဘူးကိုယ်အကြောင်းကိုသိတယ်ဆိုတာမဂ္ဂသစ္စာကိုပွားများနေတာကိုဆိုတာပါဟုတ်ရဲ့လားအဲ့ဒီတော့တတိပဌာန်းတရား၄ပါးလို့ပဲပြောဝိပဿနာလိုပဲပြောပြောမဲ့ခင်လိုပဲပြောပြောကိုယ်အကြောင်းကိုသိအောင်ကိုယ့်ရဲ့သဘောတဘာဝကိုကိုယ်တိုင်သိအောင်ကြိုးစားတယ်လို့ပဲပြောပြောအတူတူပဲမဟုတ်လားအတူတူကိုယ်အကြောင်းကိုသိတာလေးကိုဥစဉ်ကအဲ့ဒါလိုလေးလေးနက်နက်လေးပြောလိုက်တာဟုတ်လားဥစဉ်အခုတရားဟောတာတဏှာကြီးခွဲရှိပြီဗျာနော်ဥစဉ်တို့ဒီပလင်ပေါ်မှာဟောလိုက်ရင်အဲ့လိုကြာတာကြီးပဲတရားကဟုတ်လားအဲ့တော့ဏီကုန်းချုပ်တော့မှာနော်တခါကြီးမိုင်းများကိုယ်အကြောင်းကိုသိရင်မကောင်းတာသိရင်လည်းအော်မကောင်းတာဟာတကယ်မကောင်းတာပါလားလို့သိပြီးတော့မကောင်းမှုမှတဖြည်းဖြည်းဝေးသွားတယ်။ကောင်းတာသိပြန်တော့လည်းကောင်းတာဟာတကယ်ကောင်းတာပါလားလို့နားလည်ပြီးတော့ကောင်းတာတွေဟာတဖြည်းဖြည်းနဲ့များလာတယ်။ချင်းရဲတွေဝေးပြီးတော့ချမ်းသာတွေကြီးအောင်ကိုယ့်ဟာကိုယ်နေတတ်သွားတာပါပဲတကယ်စင်စစ်ကတော့ဟုတ်ရဲ့လား။ဒါကြောင့်ကိုယ်အကြောင်းကိုသိဖို့အရေးမကြီးဘူးလားရည်ကြည်တယ်နောက်ဆုံးတစ္ဆာဆိုင်တည်းအတိသိမယ်ဆိုရင်တော့သောတာပန်အရိယာဖြစ်တယ်လို့ပြောရတယ်မဟုတ်လားအေးတစ္ဆာဆိုင်အောင်သိရင်မဉ္ဉံဖုံးဉ္ဉံနဲ့ထိုးထွင်းပြီးတော့သိတဲ့အတိမျိုးသိရင်အဲ့ဒါငါသိရင်ဘယ်ဘဝရောက်အောင်မှလဲလို့ပူစရာလိုအောင်မလားမလိုတော့ဘူးဒါကြောင့်ကိုယ်အကြောင်းကိုသိတယ်ဆိုတာကတော့အင်မတန်ကြီးကျယ်တဲ့အကောင်းမှုပါလို့နားလည်ရမယ်ဟုတ်လားဒါကြောင့်ဦးရှင်တို့တရားတွေကိုပြန်ပြီးတော့ချုပ်တော့မယ်နော်ကိုအကြောင်းသူအကြောင်းသူတစ်ပါးကကိုယ့်ကိုမုံလို့ပြောတဲ့စကားတွေကိုမျက်နှိုးလို့သိမ်းထားတဲ့ပစ္စည်းကိုထုတ်ထုတ်ကြည့်သလိုမျိုးပြန်ပြန်ကြည့်မနေနဲ့ဟုတ်လားသူများဘာတွေလုပ်တယ်မလုပ်ဘူးဆိုတာကိုအလုတ်တစ်ခုလို့အချင်းကုန်ခံပြီးတော့အကုသို့အဖြစ်ခံပြီးတော့စဉ်းစားမနေနဲ့ဟုတ်လားကိုဘာတွေလုပ်ပြီးပြီကိုဘာတွေမလုပ်ရသေးဘူးလဲဘယ်ပြဿနာတွေကတော့ပြေးလဲပြီဘယ်ပြဿနာတွေကတော့မပြေးလဲသေးဘူးလဲလို့လေးလေးနက်နက်စဉ်းစားရမယ်ကိုယ့်အကြောင်းကိုစဉ်းစားတာဟုတ်လားပြီးတော့ကိုယ်မှာဘာတွေသိပြီလဲကိုယ့်အကြောင်းကိုယ်သိအောင်ကြိုးစားတာဟုတ်လားဒါကြောင့်သူ့အကြောင်းနဲ့ကိုယ့်အကြောင်းမှာကိုယ့်အတွက်ဘယ်အကြောင်းကအရေးကြီးလဲကိုယ့်အကြောင်းကအရေးကြီးပါလေသူ့အကြောင်းသူ့ဖတ်သူသူအရေးကြီးပါလိမ့်မယ်ကိုယ်ကဝင်ပြီးတော့အရေးမကြီးနေတယ်မလို့ပါဘူးဟုတ်လားသူကသူအကြောင်းသူအရေးကြီးလိမ့်မယ်ကိုလည်းကိုအကြောင်းကိုအရေးကြီးဖို့ပါပဲဟုတ်လားဘာကြောင့်လဲဆိုတော့တကယ်စင်စစ်ကတော့တယောက်ကိုတယောက်တကယ်တမ်းကတော့ဝင်ဆွတ်လို့လည်းမရဘူးလေဒါကြောင့်မြတ်စွာဘုရားကအတ္တာဟိအတ္တနောနာထောလို့ဟောထားတာမဟုတ်လားကောဟိနာထောပရောတိယသူတစ်ပါးဟာကိုရဲ့အာကိုရာဘယ်ဖြစ်မှလဲတဲ့ဟုတ်လားကိုသေးတာလည်းအတိကိုရဲ့အာကိုရာတယောက်ဒီတယောက်ရဲ့အာကိုရာမဖြစ်ပါဘူးဟုတ်လားဒါကြောင့်သူအကြောင်းကိုအကြောင်းကိုအကြောင်းဒီသာလဲကိုအတွက်အရေးကြီးတယ်သူအကြောင်းဒီသူပဲအရေးကြီးပါလိမ့်မယ်လို့တရားဓမ္မတို့တွေမှတ်သားပြီးတော့ကိုအကြောင်းကိုစဉ်းစားကြတဲ့ပုဂ္ဂိုလ်တွေကိုအကြောင်းကိုသိကြတဲ့ပုဂ္ဂိုလ်တွေဖြစ်နိုင်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုရင်းနဲ့တရားပွဲကိုတောက်လျှောက်မသိနေဘူးဗျာ9မိနစ်လောက်တရားထိုင်ပြီးမှတရားပွဲသင်ရအောင်เนาะဒကာကြီးမိုင်းများခုဦးဇင်းတို့တရားဟောတာတဏှာကြီးခွဲ9မိနစ်တရားထိုင်ပြီးရေသက်ချမယ်ဆိုတဏှာကြီးမိနစ်40လောက်တော့ကြာသွားမယ်နည်းနည်းများကြာသွားလားမသိဘူးအဲ့တော့ဦးဇင်းတို့ဒကာကြီးတွေကတင်မလီခွေထိုင်ဒကမာကြီးတွေကကျုံကျုံထိုင်နေနေခန္ဓာကိုယ်ဝတဲ့ဓမ္မကြီးတွေကကြုံကြုံမထိုင်နိုင်ဘူးဆိုရင်လည်းတင်မလီခွေထိုင်လို့ရပါတယ်နော်အရှင်ပြေသလိုထိုင်မိမိတို့အာထုတ်နေကြနေရှိတယ်ဆိုရင်မိမိတို့ကြိုက်တဲ့နေနဲ့စတင်ပြီးတော့အာထုတ်နိုင်ပါပြီဦးဇင်းတို့ပြောတာကိုစူးစမ်းကြည့်မယ်ဆိုရင်လည်းစူးစမ်းကြည့်လို့ရပါတယ်ဦးဇင်းတို့ရှေ့ကနေတိုးတိုးပြောသွားမယ်ဦးဇင်းတို့ပြောတာကိုလိုက်ပြီးတော့စူးစမ်းကြည့်ပါကိုကြိုက်တဲ့နေရှိတယ်ဆိုရင်လည်းကြိုက်တယ်လို့အာထုတ်နိုင်ပါတယ်ခါလေးတွေတည်တည်ထားကောင်းလေးတွေတည်တည်ထားတက်တောင့်တက်တာကလေးဘုရားရဟန္တာအရိယာသူတော်ကောင်းကြီးတွေမျက်နှိုးတဲ့တံပိုးထားတဲ့အလုပ်ကိုလုပ်ရပြီတော့မယ်လို့ဝမ်းသာကြည်နူးတဲ့စိတ်နဲ့
တရားစတင်ပြီးတော့ကြိုးစားကြရအောင်မိမိတို့ရဲ့စိတ်ကိုနှာသီးပြားကိုအာယုံပြုပါဝင်လေလေးဝင်နေတာရှိပါတယ်ထွက်လေလေးထွက်နေတာရှိပါတယ်ဝင်လေလေးဝင်နိုင်နှာသီးပြားတနေရာရာကိုထိခိုက်ပုတ်တိုင်ပြီးတော့ဝင်သွားပါလိမ့်မယ်အဲ့ဒါကိုထိတဲ့သဘောလေးကိုသိအောင်ကြိုးစားပြီးတော့နေပါထွက်လေလေးထွက်တော့လည်းပဲထွက်လေလေးနဲ့နှာသီးပြားတနေရာရာထိခိုက်ပုတ်တိုင်ပြီးတော့ထွက်သွားပါလိမ့်မယ်အဲ့ဒီထိတဲ့သဘောလေးကိုသိအောင်ကြိုးစားပါဝင်လေဝင်နိုင်ထိထိတိုင်းသိထွက်လေထွက်တိုင်းထိထိတိုင်းသိမြတ်စွာဘုရားတံပိုးထားတဲ့ဘုရားကောင်းကြီးတွေမြတ်လို့တဲ့အလုပ်ကိုလုပ်နေတာအဲ့ဒါလို့ဝင်လေဝင်နိုင်ထိထိတိုင်းသိထွက်လေထွက်တိုင်းထိထိတိုင်းသိထိတာကိုသိနေတဲ့အချိန်မှာလောဘဒေါသမောဟတွေဖြစ်ခွင့်မရလို့မဖြစ်ပါဘူးဘဝဒေါသမဖြစ်တဲ့အတွက်ကြောင့်ထိတာကိုသိနေတဲ့အချိန်လေးဟာတန်ရှင်းစင်ကြယ်လို့ဆိုရပါတယ်ထိတာကိုသိနေတဲ့အချိန်မှာလောဘဒေါသယုံညံ့တဲ့တရားတွေမရှိလို့မြင့်မြတ်နေတယ်လို့ဆိုရပါတယ်ဒါကြောင့်ဝင်နိုင်ထိထိတိုင်းသိထွက်လေထွက်တိုင်းထိထိတိုင်းသိကြိုးစားပါဝင်လေလေးဝင်တော့ထီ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 ဆိုပြီးတော့ထိတာလေးတွေဟာအစင်အတန်းသဖွယ်တတိပီတတိထီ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 သွားတယ်အဲ့ဒါလေးတွေကိုအသေးစိတ်သိအောင်ကြိုးစားပါထွက်လေလေးထွက်တော့လေထီတဲ့သဘောလေးတွေဆင်ဆက်မပြတ်ဖြစ်ပေါ်သွားတယ်အဲ့ဒီထီတဲ့သဘောလေးတွေကိုသိအောင်ကြိုးစားပါထိတာကိုသိနေတဲ့အချိန်မှာမြင်မြတ်တဲ့သဘောဆင်ခြင်တဲ့သဘောဖြစ်နေပါတယ်ပိဋကသုံးပုံကိုအနည်းချုပ်ရင်ဗောဓိပက္ခိယတရား38ပါးရတယ်လို့ဆိုပါတယ်ဗောဓိပက္ခိယတရား38ပါးကိုအနည်းချုပ်ရင်မဂ်ကင်10ပါးရတယ်လို့ဆိုပါတယ်မဂ်ကင်10ပါးကိုအနည်းချုပ်လို့ရှိရင်သီလသမာဓိပညာဒိဋ္ဌာသုံးပါးရတယ်လို့ဆိုပါတယ်ဒိဋ္ဌာသုံးပါးကိုအနည်းချုပ်ရင်အပမာဒာဆိုတဲ့တတိတရားတစ်ခုရတယ်လို့ဆိုပါတယ်အခုထိတာကိုသိနေခြင်းဟာအပမာဒာဆိုတဲ့တတိတရားဖြစ်နေတာထိတာကိုသိနေတဲ့အချိန်မှာကာယကံတောင်းချမ်းမှုဝစီကံတောင်းချမ်းမှုမရှိလို့သီလသာသနာသီလသိက္ခာနဲ့ပြည့်စုံနေတယ်လို့ဆိုရပါတယ်။ထိတာကိုသိနေတဲ့အချိန်မှာမနောကံတောင်းကျမ်းမှုမရှိလို့တမာရီသာသနာတမာရီသိက္ခာနဲ့ပြည့်စုံနေတယ်လို့ဆိုရပါတယ်။ထိတာကိုသိနေတဲ့အချိန်မှာအမှန်တိုင်းသိနေတဲ့အတွက်ကြောင့်ပညာသာသနာပညာသိက္ခာတစိတ္တေသာနဲ့ပြည့်စုံနေတယ်လို့ဆိုရပါတယ်။ဒါကြောင့်ထိတာကိုတည်တိုင်းတည်တိုင်းသီလသမာဓိပညာသိက္ခာသုံးရဲ့အချင်းမြတ်ကိုကျင့်သုံးနေတာဝင်လေဝင်တိုင်းထိထိတိုင်းသိထွက်လေထွက်တိုင်းထိထိတိုင်းသိပညာရှိသောယောက်ျားမြတ်တို့ဤသာလုံနိုင်သောအလုံးလို့မြတ်စွာဘုရားချီးမွမ်းတဲ့အလုံးပါမြတ်စွာဘုရားကိုအမျက်ဆုံးပူဇော်နေတာအာနာပါနကမ္မထံကိုစီးပြန်းနေတာပါဝင်လေဝင်နိုင်ထိထိတိုင်းသိထွက်လေထွက်တိုင်းထိထိတိုင်းသိအာနာပါနဘာဝနာကိုပွားများရင်တတိပဋ္ဌာန်တရား၄ပါးပြည့်စုံနေလို့မြတ်စွာဘုရားဟောပါတယ်တတိပဋ္ဌာန်တရား၄ပါးကိုပွားများရင်ဘုဇဉ်9ပါးပြည့်စုံနေလို့မြတ်စွာဘုရားဟောပါတယ်ဘု
ဝိဇ္ဇာဝိမုတ်တိဆိုတဲ့မဉ္ဇဉ်ဖွညာတို့ဖြင့်ပြည့်စုံမယ်လို့မြတ်စွာဘုရားဟောပါတယ်။ဒါကြောင့်မဉ္ဇဉ်ဖွညာရခြင်းရဲ့အလုပ်အမတန်တန်ဖို့ရှိတဲ့အလုပ်ကိုလုပ်နေတာပါ။ကိုယ်ရဲ့စိတ်တွေပြန့်လွှဲလို့လဲစိတ်ဓာတ်မချပါနဲ့။ဘေးကအတန်ကြီးကြားလို့လဲစိတ်မပြတ်ပါနဲ့။ ရှားသလောက်လေးတည်မယ်အေးအေးချမ်းချမ်းကြီးကြီးလင်းလင်းဝင်လေးဝင်တိုင်းတည်တိုင်းတည်တွယ်လေးထွက်တိုင်းတည်တိုင်းတည်စိတ်ဟာလက်ဖြစ်တဲ့အတွက်မှာကလေးတသိန်းလောက်ဖြစ်ပြီးချုပ်တယ်လို့ကြားဟုတ်ပါတယ်။ထီတာလေးကိုတည်နေတဲ့အချိန်ဟာအကြာပဲမလို့ကုသိုလ်စိတ်ပေါင်းများစွာဖြစ်သွားတာ ဒါကြောင့်ရှားသလောက်ကြိုးစားမယ်အချိန်လေးကတော့ဒီလိုကုန်သွားတာပါပဲသိလိုက်တာနဲ့မသိလိုက်တာပဲကွာတာပါဒါကြောင့်ဒီ၅မိနစ်လေးအတွင်းမှာအေးအေးချမ်းချမ်းကြီးကြီးလင်းလင်းစိတ်ပါလက်ပါထီတာလေးကိုတိအောင်ကြိုးစားမယ် ဝင်လေးဝင်နိုင်တီထီတိုင်းတီထွက်လေးထွက်တိုင်းတီထီတိုင်းတီမြတ်စွာဘုရားကိုပစ္စည်းဥစ္စာတွေနဲ့ပူဇော်လာတဲ့အချင်းမြတ်ကိုကျင့်သုံးခြင်းဖြင့်ပူဇော်ခြင်းကပို့ပြီးတော့မြတ်တယ်လို့ကြားဟုတ်ပါတယ်မြတ်စွာဘုရားကိုအမျက်ဆုံးပူဇော်နေတာပါဒါကြောင့်ဝင်လေးဝင်နိုင်တီထီတိုင်းတီ ထွက်လေထွက်တိုင်းထီထီတိုင်းတီထီတာတည်နေတဲ့အချိန်မှာတန်ရှင်းနေစင်ချေတယ်။ဘဉ္ဉံဖွညာရရှိနိုင်တဲ့အတွေ့အကြုံတန်ဖို့ကြီးတယ်။ပိဋကတ်သုံးမုံချုပ်မိငုံမိဒိဋ္ဌာတံရဲ့အချင်းမြတ်ကိုတစ်ပြိုင်တည်းကျင့်သုံးရာရောက်တယ်။အမတန်တန်ဖို့ကြီးတဲ့အလုပ်ကိုလုပ်နေတာ ဥစဉ်တို့10မိနစ်တောင်ရှိပါပြီဗျာမြတ်စွာဘုရားကိုအချင်းမြတ်ဖြင့်ပူဇော်ရတဲ့အတွက်ကြောင့်ဝမ်းမြောက်ဝမ်းသာစိတ်တည်ဖြစ်နိုင်ကြပါစေဥစဉ်တို့မေတ္တာပို့ပြီးတော့တရားဝေဓမ္မသဘင်ကိုဆုံးတတ်ကြရအောင်နော်ဘဝတုတ္တဗမင်္ဂလရခန္တုတဗ္ဗဒေဝတာတဗ္ဗဗုဒ္ဓ ဘဝတုတဗ္ဗမင်္ဂလရခန္တုတဗ္ဗဒေဝတာတဗ္ဗဓမ္မာနုဘာဝေနတရာတုခိဘဝန္တုတိဘဝတုတဗ္ဗမင်္ဂလရခန္တုတဗ္ဗဒေဝတာတဗ္ဗသံဃာနုဘာဝေနတရာတုခိဘဝန္တုတိတေတုမကံတင်တရားနာပိသပေါင်းသူတော်ကောင်းတို့သာတာအာလုံသောတတဝအနန္တတို့အား သဗ္ဗမင်္ဂလံလောကီလောကုတ္တရာကောင်းဆိုသမျှမင်္ဂလာဝါဝတိဘဝတုကောင်းစွာမသိဖြစ်တော်မူကြပါစေတည်း။သဗ္ဗဒေဝတာမိမိတို့ခန္ဓာကိုယ်မှာစောင့်ကြနေကြကုန်သောနတ်မိမိတို့အိမ်မှာစောင့်ကြနေကြကုန်သောနတ်မိမိတို့သာသနာမိမိတို့ကဘာမှာစောင့်ကြနေကြကုန်သောနတ်မျက်နှာကောင်းတာပေါင်းတို့ကလည်းပဲ ရခန္တုကောင်းစွာမသိဆောင်းလျှောက်တော်မူနိုင်ကြပါစေတည်း။သဗ္ဗဗုဒ္ဓံဒုဗ္ဗဝေနာခင်္ဃဝါလူသေးစုမကပွင့်တော်မူကြတဲ့ဆူဆူတို့သာဘာဖျက်ရှင်ကိုယ်တော်မြတ်တို့ရဲ့တကူတေဇောအာနုဘောတော်တို့ကြောင့်၎င်းသဗ္ဗဓမ္မဒုဗ္ဗဝေနာမေလီရန်ဖူလီရန်နိဗ္ဗာန်ပတိယတိဟုဆိုသောစေရန်တော်တရားတော်မြတ်တို့ရဲ့တကူတေဇောအာနုဘောတော်တို့ကြောင့်၎င်း သဗ္ဗတံဃာနုဘာဝေနာမေကတံလေးယောက်ဆိုသောရှိယောက်တော်ရိယသံဃာအရှင်မြတ်တို့နှင့်တကွာတိလကုန်တမာတိကုန်ပညာကုန်တို့နှင့်ပြည့်စုံသောမူကြတဲ့သမုဒိတံဃာရှင်ကောင်းရှင်မြတ်ပေါင်းတို့ရဲ့တကူတေဇောအာနုဘောတော်တို့ကြောင့်၎င်းတဏှာနိယောညပါဘေကမဆိုင်ချင်းရှိတိုင်းချင်းရှိတိုင်းဒုက္ခီကိုစိတ်တစ်ပြားချမ်းမာချမ်းသာရင်ရှိကြကုန်သည် ဘဝတို့ကောင်းစွာမသိဖြစ်တော်မူကြပါစေတည်း။ဘုရားတို့
ဆူတောင်းရအများဝေးကြเนาะရှင်းလင်းချရရအောင်เนาะအားလုံးမိမိတို့ပြုလုပ်ထားတဲ့မြင့်မြတ်ဆင်ခြင်တဲ့ကုသိုလ်ကောင်းမှုတွေကိုအာရုံပြုပြီးတော့ဤကုသိုလ်ကောင်းမှုအစွန်းစွန်းတို့ကြောင့်မဉ္ဇဏ်ဖွဉ္ဇဏ်မြေနိဗ္ဗာန်ကိုလင်းမြန်ထုတ်ချောက်မြတ်မောက်ပြုနိုင်မရရှိလို့ဆူတောင်းကြမယ်အားလုံးသောတတဝအနန္တကုသိုလ်ရဲ့အဖို့ဘာကကိုအငြိအမျှရပြီးတော့ချမ်းသာကြပါစေလို့အမြတ်တမ်းပေးဝေကြမယ်ညီညီညာညာလိုက်ဆိုကြရအောင်အရှင်ဘုရားဘုရားတပည့်တော်တို့သည်ယနေ့ယခုတတိယအချိန်မြောက်ဓမ္မဒါနဓမ္မပူဇာဓမ္မတဝနာဓမ္မဒေသနာတရားအလှူပေးလှူကြရာဒီချိန်ခါ၌လူရန်ကြရသောဒါနကုသိုလ်ဆောက်တည်ကြရသောသီလကုသိုလ်တရားနာယူကြရသောဓမ္မတဝနာကုသိုလ်ဤကဲ့သို့များမြတ်သောကုသိုလ်ကောင်းမှုစွတ်စွတ်တို့ကိုပြုလုပ်ကြပါကုန်၏အရှင်ဖျားဒီကောင်းမှုဒီကုသိုလ်တို့၏အစွမ်းတတိကြောင့်မညံဖူညံဉာဏ်နိဗ္ဗာန်ကိုလျင်မြန်ထုတ်ချောက်မျက်မှောက်ပြုရပါလို၏ရှင်ဖျားဒီကောင်းမှုဒီကုသိုလ်တို့ဤအဖို့ပါကကိုအသက်ထင်ရှားရှိမရှိဖြစ်ကုန်သောဘိုးဘွားမိဘဆွေမျိုးသားချင်းတို့အားအစာထား၍၎င်းသာသနာတော်ကိုဆောင်လျှောက်ကြကုန်သောနမျက်နှကောင်းနတ်အပေါင်းတို့အားအစာထား၍၎င်း31ဘုံရှင်လီကုန်သောတတဝအနန္တတို့အားထတ်တူထမြကုသိုလ်ဤဖို့ပါကကိုပေးဝေငှပါ၏အမြရာချ၍ကိုယ်စိတ်နှဖျားဈာမချမ်းသာကြသည်ဖြစ်ကြပါစေတော်အာလုံးကြာကြာသမျှအမျှအမျှအမျှယူတော်မူကြပါအောင်လို့သာဓုသာအားလုံးကြာကြာသမျှအမျှအမျှအမျှယူတော်မူကြပါကုန်လို့သာဓုသာဓုသာဓုအားလုံးကြာကြာသမျှအမျှအမျှအမျှယူတော်မူကြပါကုန်လို့သာဓုသာဓုသာဓုအားလုံးကိုယ်စိတ်နှစ်ဖြာချမ်းသာကြပါစေ။